ဒီနေ့လည်းပဲမင်္ဂလာတုတ်တံဆက်ပြီးတော့နာကြည့်ကြရအောင်ဒီမင်းရောက်တော့လေညကပထမဇန်ဓမ္မတိအာနာပါနတတိဓမ္မတိပထမဇန်ဓမ္မတိကိုဝတိဘောငါးဓာနေနေအောင်လေ့ကျင့်တဲ့အပိုင်းဟောပြီးတော့ပြီနော်ဒီတော့ဒုတိယဇန်ကိုကုကျင်တယ်ဆိုရင်တော့ပထမဇန်ဓမ္မတိကိုဝတိဘောငါးဓာနေနေအောင်လို့သတိပြုကြလေ့ကျင့်ရပါတယ်အဲဒီလေ့ကျင့်ကြည့်တဲ့အချိန်ကမှဒုတိယဇန်ကိုကုကျင်နေဆိုရင်ထိုယောဂီပုဂ္ဂိုလ်ကမလုပ်ရတဲ့လေ။ယေဥစွာပထမဇန်ရဲ့အပြစ်ကိုမြင်အောင်ကြည့်ရ။ဒုတိယဇန်အင်္ဂါဒီရဲ့ယုတ်ရင်းတန်တန်မှုကိုမြင်အောင်ကြည့်ရ။တတိယကိုယ်ပြီးငြိမ်သက်နေတဲ့ဒုတိယဇံကိုအလိုရှိတဲ့စိတ်ဓာတ်ငွေ့မြင်ပေးရတယ်။ဒါနဲ့ကျက်လဲ၃ချက်နော်။ပထမဇံဒီနိဗ္ဗာန်ဉာဏ်သူနဲ့ဤတယ်ဒါကအပြစ်တစ်ခု။နိဗ္ဗာန်ဆိုတာသိကြလား။ယောဂီတွေနိဗ္ဗာန်ဆိုတာသိကြလား။နိဗ္ဗာန်ဆိုတာကအတ္တအစီအပိတ်အပင်ဤပဲ။ကာမိဇန္တနိဗ္ဗာန်တက်ရှိတတ်မဲ့ကာမဝတ္ထုအတုတုအပေါ်နဲ့တွေ့တတ်တတ်မဲ့ဤတဲ့တဏှာအဲ့ဒီတဏှာတရားကလည်းဒီဇံတရားတွေကိုမရအောင်တမ်းမြစ်ထားနိုင်တဲ့စွာအားရှိတရားအထုတ်ရင်းနဲ့အိမ်ကိုခဏခဏတရိယာအမေကိုခဏခဏတရိယာအဖေကိုခဏခဏတရိယာဘာကိုခဏခဏတရိယာသမီးကိုခဏခဏတရိယာအဖိုးကြီးကိုခဏခဏတရိယာနေတယ်အဖွားကြီးကိုခဏခဏတရိယာနေတယ်ဘာလို့လဲကာမိသန္တာနိဝရဏခေါ်တယ်နော်အဲ့ဒီနိဝရဏတရားပေါ်လာပြီဆိုရင်လည်းဒီသမာဓိလေးကြောက်ကြမတော်ဘူးလားကြောက်ကြတော့တယ်ဇန်သမာဓိဒီကိုတားမြစ်နှောက်ရက်တတ်တဲ့ဖုံးအုပ်ထတတ်တဲ့တရားတွေကိုနိဝရဏလို့ခေါ်ပါတယ်နော်ဗျာပါဒနိဝရဏတရားတော့ထိုင်မရဲ့ဒေါသတွေကသိဖြစ်နေတယ်မကျင်မနှက်ဖြစ်နေတယ်ဘုက္ကမအပေါ်မကျင်းတဲ့ချက်လေးကတပုံကြီးနဲ့ထိုင်ပြီးတရားထိုင်နေတယ်။ဒီကောင်မအပေါ်မှာလည်းမကျင်းတဲ့ချက်လေးတပုံကြီးနဲ့တရားကထိုင်နေတယ်။ဘုက္ကအပေါ်မကျင်းတဲ့ချက်လေးဒီကောင်အပေါ်မကျင်းတဲ့ချက်လေးတပုံကြီးနဲ့တရားထိုင်နေတယ်။ဘုက္ကရောပေါ်လည်းမကျင်းတဲ့ဘုဒီကရောအပေါ်လည်းမကျင်းတဲ့ဘုမကျင်းတဲ့ချက်လေးတပုံကြီးပွေ့ပိုက်ပြီးတော့တရားထိုင်နေရင်ဒီသမာဓိရှော့ကြမတော်ဘူးလား။ရှော့ကြတော့ဗျာပါဒနိဝရဏလို့ခေါ်ပါတယ်နော်ဒီနမိတ်တဲ့နိဝရဏတရားတော်ထိုင်မရဲ့စိတ်တွေကသိပြီးတော့မထက်တာဘူးစိတ်တွေတွေကလည်းသိတဲ့ကြောကြမရှိဘူးနောက်လှည့်ကြည့်လိုက်ရှေ့လှည့်ကြည့်လိုက်နောက်ကဆရာတော်များလာနေသလားမလာဘူးလားဟုတ်တယ်မလားအခါတည်းငိုက်ချင်းလဲငိုက်နေလိုက်ပေါ့လေနော်အဲ့ဒီလိုဆိုလို့ရှိရင်သူကစိတ်ဓာတ်တွေကသိမထက်တဲ့ရင်ဒီမထက်တဲ့စိတ်ဓာတ်တွေကသမာဓိရဲ့အနောက်ရှင်ဘေးအန္တရာယ်မဖြစ်ဘူးလားဖြစ်တယ်သမာဓိကိုမဖြစ်အောင်ပိတ်ဖုံးထားတဲ့အဖုံးလေးနေနော်ဘုဒ္ဓေသကကုသနိဝရဏနောက်နိဝရဏတစ်မျိုးဘုဒ္ဓေသစိတ်ဓာတ်ကြီးကမငြိတဲ့ဘုရားနဲ့နေတယ်ကိုအာယုံရောက်လိုက်ဒီအာယုံရောက်လိုက်ဘယ်လိုတော့မဟုတ်ပါဘူးခင်ဗျာစိတ်တော့ဝိဝေးတော့သိမသွားပါဘူးတချို့ယောဂီရဲ့နော်ဘုရားမတော်ရင်ဘယ်နဲ့သွားတယ်လို့မိလိုက်တယ်ဒီမျက်နှာပေါဝင်ကျင်မှာပါပဲတဲ့စိတ်ကဝေးဝေးကြီးတဲ့သိမ့်မသွားပါဘူးတဲ့နည်းနည်းပြန့်လို့နော်ကိုကုသစရာကတော့နောင်တတဖန်ပူပန်နေတယ်ငါဒီမကောင်းမှုပြုခဲ့မိတာတော့မှားပြီဒီကောင်းမှုကုသူတွေငါမပြုခဲ့တာတော့မှားပြီဆိုပြီးတော့စိတ်ထဲမှာပူပန်နေစူးစူးနေတဲ့နေရာမှာနောက်ထပ်သူတစ်ချောင်းနဲ့ထပ်ပြီးထွင်ရတယ်လို့နှစ်ချီမနာဘူးလားနာတော့ပရမစုစုတော့လည်းနားတယ်ဒီစုကလည်းနောက်ထပ်စုတစ်ခုနဲ့ထပ်ပြီးမထွင်လို့ရှင်ထွက်ပါမလားမထွက်ပြဘူးနောက်ထပ်ထပ်ပြီးထွင်တဲ့စုနဲ့ထွင်လိုက်တဲ့အချိန်ကမှလည်းမနာဘူးလားနားပြန်နေနှစ်ချီနားတယ်ဒီတော့ပရမအကုသိုလ်တရားတွေသူစိတ်တရားတွေကိုလွန်ကျူးတဲ့အချိန်ကမှလည်းအကုသိုလ်တစ်ချိန်ဖြစ်တယ်နောက်ထပ်တစ်ပတ်မိမိလွန်ကျူးထားတဲ့ငါဒီလိုပြောမိတာတော့မှားပြီငါဒီလိုပြုမိတာတော့မှားပြီ။ငါဒီလိုကြံစီမိတာ ਈ တော့မှားပြီ။ဆိုပြီးစိတ်ထဲမှာမကောင်းဖြစ်။နောင်တတပံဥပ္ပန်နေတယ်။နောက်ထပ်တစ်ချိန်ထပ်ပြီးတော့အကုသိုလ်တရားမဖြစ်ဘူးလား။
မဖြစ်ဖြစ်သွားတယ်ပရမစုကတချောင်းဒုတိယစုကတချောင်းဘယ်နှချောင်းဖြစ်သွားလဲနှချောင်းသူနှချောင်းနဲ့အထိုးခံရတယ်ဆိုတော့ပို့ပြီးတော့မနာဘူးလားနားလေဒါကြောင့်ဒီဥဒိစ္စကုက္ကုစခေါ်တဲ့သိကြမယ်မှုနဲ့နောက်တတ်တော့ပူပန်မှုဆိုတဲ့သဘောတရားတွေကဝင်ပြီးနှောက်ချက်နေပြီးဆိုလို့ရှိရင်ဒီသမာဓိလေးရှင်းကြမသွားဘူးလားရှင်းကြသွားတယ်နေနေကကွာဒီလက်ချင်မို့ပြီးတာတော့မှားတာပဲဒီဘုန်းကြီးတွေတော့ကြောက်ခံလိုက်မိကြတော့ငါတို့မှားပြီဟုတ်တယ်မို့လားနေနေကတန်ခါတရားအထုတ်လိုက်လို့ချင်းပဲဒီလိုဖြစ်မလဲမပူပန်ဘူးလားဒီချုပ်ဘုန်းကြီးတော့မပူပန်ဘူးလို့ပဲထင်ပါတယ်ဟုတ်တယ်မို့လားအဲဒီတော့အကယ်၍မြင့်ပူပန်ခဲ့ရင်ပေါ့နော်ဒီလိုကောင်းမှုကုသိုလ်လေးတစ်ခုပြုခဲ့ဖို့စဉ်းစားထားရင်မပြုလိုက်မိတော့စိတ်ထဲမှာမကောင်းဘူးတရားအတုကိုဉာဏ်စီစေကုထားတဲ့မဖြစ်ရောက်တော့စိတ်ထဲမှာမကောင်းဘူးပူပန်တဲ့သဘောလေးပဲနော်ဒါရီလိုပူပန်မှုတွေစိတ်ပြန့်နေမှုတွေညာနေရင်လည်းတမာတိတွေချွတ်ကြမသွားဘူးလားချွတ်ကြတော့တတ်တယ်ဥဒိစ္စကုက္ကုစခေါ်တဲ့နိဗ္ဗာန်တရားကနေပြီးတော့ကုသိုလ်တရားတွေကိုတားမြစ်ပိတ်ပင်ထားတယ်နော်နောက်တစ်ခုဘာကုသိုလ်လဲဆက်လက်ပြီးဖြစ်ပေါ်လာမဲ့ဇန်ကုသိုလ်တို့တမာရီကုသိုလ်တို့နော်ဒီကုသိုလ်တွေကိုမမြင်မဖြစ်ပေါ်လာအောင်သူတို့ကတားမြစ်ထားနိုင်တဲ့သွန်အားရှိနောက်တစ်ခုဝိသိကိစ္စနိဝရဏစိတ်ထဲမှာတဏှာတွေကသိနေတယ်အဲဒီတဏှာတွေထဲမှာပို့ပြီးဆိုးတဲ့တဏှာတွေကတော့အဘိဓမ္မာဓမ္မနင်္ဂလီပါဠိတော်မှာဘုရားရှင်ကိုရောရင်းကဟောထားတဲ့တဏှာဝိသိကိစ္စရှင်းမျိုးရှိပါတယ်ရှင်းတာနော်။နမတမုဒ္ဓဘုရားရှင်ဆရာမဆိုတာတကယ်သင်္ချင်းရှိပါမလား။ဒီလိုနဲ့တစ်ခါတလေတန်ရရှိကြပါလေ။ဒီယောဂီပုဂ္ဂိုလ်တွေမှာတော့ဒီတန်ရရှိတဲ့ပုဂ္ဂိုလ်မရှိဘူးလို့ပဲဘုန်းကြီးသင်ပါတယ်နော်။ဒါပေမဲ့ဒီချိန်လုံးကပေါ့။ဒီချိန်ဆိုတာကတော့အင်္ဂလိပ်လက်ထက်လာပါလို့ယူဆရပါတယ်နော်။မုံရွာကနေပြီးတော့သောက်ထုအမိရှိနေတဲ့ဇာယဆရာတို့ကနေပြီးတော့သတင်းစာထဲမှာထည့်ပြီးတော့သူကအကျဉ်းချက်တစ်ခုထုတ်ခဲ့ဘူးတဲ့။သဗ္ဗညတဉာဏ်ဆိုရရှိပါသလားဒီမိကုန်းနဲ့သုံးပါးတကွရေးခဲ့ဘူးလေနော်ဒီဒီလုံးတော်တော်လေးပုတ်ပတ်ရှိသွားပါတယ်အဲ့ဒါဟာတန်တရားရှိလို့လားမရှိလို့လားတန်တရားရှိနော်အဲ့ဒီလိုတန်တရားရှိနေတယ်ဆိုလို့ရှိရင်ဒီတရားတွေအထုတ်လို့ရပါမလားမရနဲ့နော်တစ်ချက်တရားရှိတရားမှန်ကိုတန်တရားရှိတယ်မဂ္ဂင်၈ပါးဖြစ်သဖြင့်ပေါ့နော်တဏိဘောဓိဝတ္တိယတရား39ပါးဘာဖြစ်လို့ပြောရတယ်တရားစီရင်ပြိဋကသုံးပုံမှာဟောထားတဲ့တရားတွေကိုအစီအနှစ်ထုတ်လိုက်မယ်ဆိုလို့ချင်းဒီဘောဓိဝခေယတရား39ပါးကိုပဲတဘာရင်တက်ပြီးနားလည်အောင်ဘုရားရှင်ကညီညွတ်ညွတ်နဲ့တက်ပြီးဟောထားတဲ့ဒေသနာတွေဖြစ်ပါတယ်။ဒါတော့ဒီဘောဓိဝခေယတရား39ပါးမှာအလုံးပြိဋကသုံးပုံကလာပြီးဥတိုင်ကြတယ်။တခါဒီဘောဓိဝခေယတရား39ပါးကိုထပ်ပြီးအစီအနှစ်ပြီးထုတ်ယူကြည့်လိုက်ရင်လည်းမဂ္ဂင်၈ပါးမှာတွားပြီးအလုံးဥတိုင်ကြပါတယ်။မဂ္ဂင်၈ပါးကိုထပ်ပြီးအစီအနှစ်ထုတ်လိုက်ရင်လည်းရှင်လည်းဘာရှိတော့လဲသီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းခေါ်တဲ့ကျင့်ခြင်း၃ရပ်ပဲရှိတယ်။ဒါဟာတရားစစ်တရားမှန်နေပဲ။အဲဒီတရားစစ်တရားမှန်နေနဲ့ပတ်သက်ပြီးတော့တန်တရားတွေရှိနေကြတယ်။ဘုရားဟောတရားတွေနိဗ္ဗာန်ဆိုတာရှိခြင်းမရှိမှာပါ။မဉ္ဇဏ်ဘုံဉ္ဇဏ်ဆိုတာလည်းရှိခြင်းမရှိမှာပါစသည်ဖြင့်တန်တရားတွေဒီပုံကြီးရှိနေဒီပုဂ္ဂိုလ်တရားအထုတ်လို့အောင်မြင်မှုရနိုင်ပါမလား။မရနိုင်နော်။ဘုရားရှင်ရဲ့တရားအပေါ်၌တန်တရားရှိတယ်။အဲ့ဒီတရားကိုတရားကိုကောက်ပြမယ်ဆိုရင်ပေါ့ဘုန်းကြီးတို့သာသနာတော်ဘက်ကဤစနစ်နဲ့ပြောရင်တော့မဲ့လေးပါအပေါ်မှလည်းတန်တရားရှိတယ်။အရိယာမဲ့လေးပါ။သောတပတ္တိမဲ့သကတာဂါမိမဲ့အနာဂါမိမဲ့အရဟတမဲ့လို့ခေါ်ဆိုအပ်တဲ့အရိယာမဲ့လေးပါအပေါ်မှလည်းတန်တရားရှိတယ်။သောတာပတ္တိဘောသကတာဂါမိဘောအနာဂါမိဘောအရတ္တဘောလို့ခေါ်ဆိုအပ်တဲ့အရိယာဘောလေးပါအပေါ်မှလည်းတန်တရားရှိတယ်။နိဗ္ဗာန်တရားတော်မြတ်ကြီးအပေါ်မှလည်းတန်တရားရှိတယ်။နိဗ္ဗာန်ဟာတကယ်ရှိတာဟုတ်ရှင်မှာဟုတ်မှာ။တန်တရားရှိတယ်။နောက်ထပ်ဘာတန်တရားရှိသေးတယ်လို့မေးတော့မိဂသုံးပုံမှာဘုရားရှင်ဟောကြားထားတဲ့တရားစကားတွေနဲ့ပတ်သက်လို့ပရိယတ်တရားစကားတွေနဲ့ပတ်သက်လို့လည်းတန်တရားရှိရှိနေတယ်။ဘယ်လိုရှိသလဲ။ဒီပရိက္ခသုံးပုံထဲမှာယမနဝါဒတွေကဝင်ပြီးဖွင့်တော့ထားတာတွေယမနဝါဒတွေကိုသုံးသွင်းထားတာတွေအများကြီးပါပါတယ်ဆိုပြီးဒီလိုပြီးလို့ပြောကြတယ်။ဒါတမယရှိလို့လားမရှိလို့လားရှိနေကြ။ဒါတော့ဘုန်းကြီးတို့ပရိက္ခပါဠိတော်က
နှစ်ပေါင်း2500ကျော်ကိုဖြတ်ကျော်ခဲ့ရတာဖြစ်တော့အထူးသဖြင့်ရရှင်ပြိဋိဘံဇန္နတော်မူပြီးတဲ့နောက်နှစ်ပေါင်း400အတွင်းလောက်ကနှုတ်နဲ့သာဆောင်းလာခဲ့ရတာဖြစ်ပါလေနော်နုံနဲ့ဆောင်လာပြရတဲ့ဖြစ်တော့ချွတ်ကျော်မှုတင်းပါမှုဆိုတာအနည်းအကျဉ်းရှိကောင်းရှိနိုင်ပါလေရှိလို့လဲတန်ခါနာရီအထက်ထတင်းနေရတာဖြစ်ပါလေနော်သို့တော်လဲနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်အဖြစ်မြတ်စွာဘုရားရှင်ကဝန်ခံပြီးဟောကြားထားတဲ့မဂ်ကင်ရှင်ပါအကျင့်စဉ်တရားတွေကတော့ဒီနေ့တန်တန်ရှင်းရှင်းနဲ့သင်ချာချာကြီးရှင်းနေပါလေတယ်ဗန္တရဖြစ်လောက်တဲ့အချက်ကလေးတွေတို့နည်းနည်းအတေကရာဒီမှာဖွင့်ဆိုထားတာအနည်းအချင်းတော့ရှိပါတယ်။ဒါရင်အနည်းချင်းောက်ကလေးကိုကိုကတန်မြတ်ရှိရင်ပြေးပြထားလို့ရပါတယ်။အတေကရာကလေးခွင့်ပြုထားပါတယ်။ဒါဘာမှမဖြစ်ပါဘူး။အထူးသဖြင့်တော့ရာဇဝင်ဇာကျောင်းလေးတွေပါနော်။အာရှန္နန္ဒကသူ့အဖေကဘယ်လိုဘယ်လိုခေါ်တယ်။သူ့အမေကဘယ်လိုခေါ်တယ်။ဆိုကြပါစို့နမူနာ။အမေဖေနာမည်ချင်းတကြားနဲ့တကြားမတူတာလေးနဲ့ဒီမဂ်ကင်ရှိပါခြင်းနဲ့တရားတွေအကုန်လုံးပြပြသွားနိုင်လား။မသွားနိုင်ပါဘူးဘာမှမဆိုင်ပါဘူးအဲ့ဒီလိုပုံစံလေးတွေအနေချင်းချွင်းချက်တော့ရှိပါတယ်နော်ရှိပေမဲ့လို့တကယ်နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်အဖြစ်ဝန်ခံပြီးဖြားရှင်ဟောကြားတဲ့မဂ်ကင်ရှင်ပါကျင့်စဉ်တရားတွေကတော့တန်တန်ရှင်းရှင်းနဲ့မူရင်းမပြတ်တည်ရှိနေပါတယ်လို့ခွန်ကြီးတို့ကတော့ယုံကြည်ပါတယ်ဘာကြောင့်ယုံကြည်ရလဲဒီပရိက္ခတော်တွေကိုလေ့လာကြည့်လိုက်ရင်ဒီမဂ်ကင်ရှင်ပါကျင့်စဉ်တရားတွေကိုအသေးစိတ်စဉ်းစားကြကြကြနတ်နတ်ဂဂနတ်နတ်ဒီရင်ကြကြဝေဖန်ပြီးတော့ဟောကြားထားတာဖွင့်ဆိုထားတာဒီအတိအကျရှိတယ်เนาะဒါပေမဲ့လည်းတချို့ပုဂ္ဂိုလ်ကတန်တရားရှိကြတယ်နည်းဝိသိကိစ္စပဲအဲ့ဒီလိုတန်တရားတွေဒီပုံကြီးရှိနေဒီတရားတွေအထောက်လို့ရပါမလားမရနိုင်နောက်တစ်ခုကမင်္ဂစစ်တန်ဃာမှန်အပေါ်မှာတန်တရားရှိတယ်ဘုဒ္ဓရှင်တန်ဃာရင်းအပေါ်တန်တရားရှိတာဘာမှသိပြီအပြစ်မဖြစ်ပါဘူးเนาะတန်တရားရှိတယ်လို့ရှိရင်ဘာမှအပြစ်မဖြစ်ပါဘူးဒါကတော့လူရင်းမဟုတ်ဘူးသို့တော့အရိယတန်ခါဆိုတာတကယ်ထင်ရှားရှိတာဟုတ်မဟုတ်ပါမလားဆိုပြီးတော့ဒီလိုတန်မြတ်ရှိနော်ဒီလိုတော့ကဒီကားကြီးတို့ဓမ္မတစ်ဆင့်စကားကြပါတယ်ဦးဇင်းတို့ဘုံမောင်ကြီးမှတချို့တချို့ပုဂ္ဂိုလ်တွေကယရဏသုံးပါးကိုပုဂ္ဂိုလ်မသိကပ်ဘူးတဲ့ယရဏနှစ်ပါးပဲကိုယ်ကိုသိကပ်တယ်ဘာယရဏလဲဒါသူတို့ကကိုယ်ကိုလဲဘုရားယရဏနဲ့တရားယရဏပဲကိုယ်ကိုသိကပ်တယ်တန်ခါယရဏကိုကိုယ်ကိုမသိကပ်ဘူးဟောမကိုယ်ကိုဘူးမသိကပ်ဘူးယရဏနှစ်ပါးပဲကိုယ်ကိုသိကပ်မယ်ဘာဖြစ်လို့လဲတန်တရားသိကြတယ်သူတို့တန်တရားရှိတယ်ဆိုတော့ကဘယ်မှာတန်တရားရှိတယ်လို့မင်းတော့ခင်အချင်းကြီးရဖြစ်ပေါ်နေတဲ့အများစုအားဖြင့်ပေါ့ဘုလိုရှင်တန်ခါရီအပေါ်မှာတန်တရားသိကြတယ်နော်ဒါကတော့တိတ်အလွန်အကဲကြီးအပြစ်မဖြစ်ပါဘူးသို့တော်လည်းမကောင်းတဲ့စိတ်နဲ့ပြင်းမာတဲ့စိတ်တွေနဲ့စဉ်းစားမကောင်းလောက်ဘူးပေါ့နော်သို့တော့အဓိကအဖြစ်ဒီနေရာမှာတန်မြတ်ရှိတာကအရိယတန်ခါရှိဦးရှိတယ်ဆိုတာဟုတ်မှဟုတ်ပါမလားဆိုပြီးတော့ဒီတန်မြတ်ကြီးရှိကြတယ်အဲ့ဒီတန်မြတ်ကတော့အမတန်ကြီးလေးတဲ့အနောက်ဆက်တစ်ခုဖြစ်ပါတယ်နော်မိမိကအရိယတော်ကောင်းဖြစ်အောင်ကျင့်မယ်လို့ဝန်ခံပြီးကျင့်လဲကျင့်နေတယ်အရိယတန်ခါရှိမှရှိပါမလားဆိုတဲ့တန်မြတ်ကလည်းရှိတယ်ဆိုရင်ဒီအရိယမညာကိုညာရနိုင်မှာတော့မလားမြတ်ရှင်ဒီတန်မြတ်ကဝင်ပြီးတော့နှောက်ရှက်နေဒါလည်းနိဝရဏတစ်ခုပဲနော်နောက်တစ်ခုကတော့ခုဘယ်နှစ်ခုပြီးတော့ပြလဲသုံးခုဝိသေကိစ္စဖြစ်ရဌာနဘုံရှင်းဌာနရှိပါတယ်ခုသုံးခုပြောပြီဘုရားတရားသံဃာနောက်တစ်ခုကပါလဲနောက်တစ်ခုကတော့ဥစဉ်တို့သိက္ခာသုံးပါပေါ့သီလကျင့်ခြင်းသမာဓိကျင့်ခြင်းဝိညာဉ်ကျင့်စဉ်လို့ခေါ်ဆိုအပ်တဲ့ဒိဋ္ဌာ၃ရအကျင့်မြတ်ဒီအပေါ်မှာတန်မြတ်ရှိတယ်နော်ဘယ်လိုတန်မြတ်ရှိကြတယ်ဒီချက်ကတရားအထုတ်တဲ့သီလမြင့်တွေကိုမလိုပါဘူးတဲ့စိတ်ကိုစိတ်အတိုင်းထားနိုင်တယ်ဆိုလို့ရှိရင်လည်းကိစ္စပြီးတာပါပဲလို့ဒီလိုယူတဲ့ဝါဒတွေလည်းမရှိဘူးလားရှိကြတယ်သီလကိုဒီချက်ကပြစ်ပယ်ကြတယ်သီလကျင့်စဉ်အပေါ်နဲ့ယုံကြည်ချက်မရှိဘူးတချို့ကြတော့သမာဓိကြီးစင်မှာတန်မြတ်ရှိခုခေတ်ကဇံရနိုင်တဲ့ဖြစ်မဟုတ်တော့ဘူးဒီလိုတချို့ပြောကြတယ်တန်မြတ်ရှိလို့လားမရှိလို့လားရှိနေတယ်နော်ဟာဒီမြေကြီးလေးကိုကြည့်ပြီးတော့သို့မဟုတ်မြေကြီးအဝန်းဝန်းလေးတကူကိုကြည့်ပြီးတော့ပထဝီလို့ဒီလိုရှုနေုံနဲ့မညံဖုံညံဘယ်လိုရနိုင်မလဲလို့တန်မြတ်ရှိဝင်လေထွက်လေဆိုပြီးဒီလိုညွှန်နေုံနဲ့ဘယ်လိုလုပ်ပြီးတော့ဒီဇံတရားတွေရနိုင်မလဲလို့တန်မြတ်ရှိ
ဒီလိုဆိုရင်ဒီတမာတိပြင့်စဉ်အပေါ်၌တန်မြတ်ရှိနေတဲ့သဘောတွေမဖြစ်ဘူးလားဖြစ်အဲဒီလိုတမာတိပြင့်စဉ်အပေါ်မှာတန်မြတ်ရှိနေတဲ့ဒီပုဂ္ဂိုလ်တွေဒီတမာတိကိုဆက်လိုက်ပြီးထူထောင်မယ်ဆိုရင်ထူထောင်လို့ရနိုင်ပါမလားမရနိုင်နော်နောက်တစ်ခုပညာကျင့်စဉ်ပညာကျင့်စဉ်ဆိုတာကဘာကိုပညာခေါ်လဲဆိုတာဘုန်းကြီးခဏခဏပြောနေတယ်ပညာသမာဓိဟိအမောဟဉာဏ်ဒါဟာဒီကလုံး꿰ပြီးမဲ့အဓိပ္ပာယ်အတူတူပဲနော်သမာဓိဆိုတာကဘာကိုသမာဓိခေါ်လဲမှန်ကန်နေတဲ့အဋ္ဌညာမှန်ကန်နေတဲ့အမြင်ဘာကိုမှန်ကန်တဲ့အမြင်ခေါ်လဲဒုက္ခသစ္စာသိတဲ့ဉာဏ်အမှုရိယသစ္စာသိတဲ့ဉာဏ်និရောဓသစ္စာသိတဲ့ဉာဏ်မဂ္ဂသစ္စာသိတဲ့ဉာဏ်ဆိုပြီးတော့ဉာဏ်ဘယ်နှမျိုးလဲ၄မျိုးဒီဉာဏ်၄မျိုးကိုသမ္မာဒိဋ္ဌိလို့လည်းခေါ်တယ်သတ္တလိစ္ဆသမ္မာဒိဋ္ဌိလို့ခေါ်ပါတယ်ဒီသတ္တလိစ္ဆသမ္မာဒိဋ္ဌိကိုပဲပညာသိက္ခာပညာကျင့်ခြင်းလို့ခေါ်ပါတယ်ဒီတော့ဒုက္ခသစ္စာအမိယနေတဲ့တရားတွေကခဏခဏပြောကြတဲ့အတိုင်းပါတရားတွေလည်းဥပါဒဏ်နဲ့ခန္ဓာ၅ပါးသင်္ခိတိနာပိစုပါဒဏ်နဲ့ခန္ဓာဒုက္ခအလုံးလိုလိုရဘူးတဲ့ဓမ္မစက်ကြဒေသနာတော်ပဲနော်အကျဉ်းချုပ်အဖြစ်လူရည်တို့ချင်းပြောမယ်ဆိုလို့ရှိရင်တော့ဥပါဒဏ်နဲ့ခန္ဓာ၅ပါးဒီပါဠိစာလဲဒုက္ခသစ္စာအဲဒီဒုက္ခသစ္စာအမြင်ရတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုပရမတ်တို့ဉာဏ်အမြင်ဆိုင်အောင်ထွန်းဖောက်သိနေတဲ့ဉာဏ်ကိုဘာလို့ခေါ်လဲသမ္မာဒိဋ္ဌိဒုက္ခသစ္စာကိုသိနေတဲ့သမ္မာဒိဋ္ဌိလို့ခေါ်တယ်ကောင်းပြီဒါပညာကျင့်စဉ်နဲ့မှအကျုံးဝင်အဲဒီဥပါဒဏ်နဲ့ခန္ဓာ၅ပါးကိုထပ်ပြီးခွဲလိုက်တော့ယုတ်ဝေဒနာမြညာသင်္ခါရဝิญဉ်ဆိုပြီးတော့ဘယ်နှခုထွက်လာလဲ၅ခုယုတ်ကယုတ်တရားဝေဒနာမြညာသင်္ခါရဝิญဉ်တွေကနံတရားပေါင်းလိုက်တော့ယုတ်နံနှစ်ပါးအဲ့ဒီယုတ်ကြီးအဲ့ဒီနံတွေကိုသာဝကရှုမရဘူးဆိုပြီးတော့တန်တရားရှိကြတန်တရားရှိနေလို့ရှိရင်အဲ့ဒီတန်တရားရှိနေတဲ့ပုဂ္ဂိုလ်ဒီဒီယုတ်ဒီနံကိုသိအောင်ရှုလို့ရနိုင်ပါမလားမရနိုင်အဲ့ဒီဝိသိကိစ္စခေါ်တဲ့ဒီနိဝရဏတရားကကြီးစွာသောအနောက်အဆက်တစ်ခုဖြစ်နေတယ်နိဝရဏပဲပိတ်ဖုံးထားဒီနိဝရဏတရားကပိတ်ဖုံးခံရတဲ့ယောဂဝဆရာပုဂ္ဂိုလ်ဒီဒီတရားဟောတဲ့ယုတ်တရားဟောတဲ့ဒီနံကိုရှုလို့မရပါဘူးဆိုတဲ့ခံယူချက်ကိုရင်ဝယ်ပိုက်ထားခဲ့ရင်သောပုဂ္ဂိုလ်တွေဒီရောက်ဒီနံကိုသိအောင်ဆက်ပြီးတော့ကျင့်ကြံကြုတ်ကုန်ပွားများအထောက်အမှုဖြစ်နိုင်ပါဦးမလားဖြစ်တော့ဒီရောက်ဒီနံကိုသိအောင်ဆက်လက်ပြီးကျိုးစားအထောက်အမှုမရှိရင်ကောဒီရောက်ဒီနံကိုကသိနိုင်ပါဦးမလားမသိတော့ဟောဒီလိုဆိုလို့ရှိရင်ဒီဝိသိကိစ္စဒီအမတန်ကြီးလေးတဲ့အပြစ်မဖြစ်ဘူးလားဖြစ်နေပြီဒါနိဝရဏအနောက်ဖြစ်ပါအေးနောက်တစ်ခုကပေါ်ဆိုတဲ့နိဗ္ဗာန်တကုတ်ကတော့ကြောင်းကျိုးဆက်နေတဲ့ပရိစ္ဆေသမုပ္ပါဒ်သဘောတရားတနည်းပြောရင်တော့သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုတန်လျက်ရှိဘယ်လိုတန်လျက်ရှိတယ်ဖြစ်မှကြည့်ပေါ့နော်ဝိပဿနာဆိုတာပိစ္ဆုပန်တဲ့ပိစ္ဆုပန်ကိုသာရှုရတယ်အတိတ်ကရှုဖို့မလိုဘူးလို့မပြောကြဘူးလားဆက်ဆက်ဒီတော့ဒီသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တယ်ဆိုတော့ဒီအပိုင်းလေးကိုနည်းနည်းနားအေးအေးလေးနဲ့နားထောင်ကြည့်သားမှာဘုန်းကြီးနည်းနည်းသင်ကြမယ်။အကြောင်းတရားထင်ရှားဖြစ်ခြင်းကြောင့်အကျိုးတရားထင်ရှားဖြစ်ရတယ်ဆိုရင်အကြောင်းတရားကအရင်ဖြစ်မလားအကျိုးတရားကအရင်ဖြစ်မလားအကြောင်းတရားကအရင်ဖြစ်ရမယ်။အကြောင်းတရားကအရင်ဖြစ်မယ်ဆိုတာကိုဒီနေ့ယောဂီတွေလက်ခံနိုင်သလားလက်မခံနိုင်ဘူးလားလို့ထပ်မေးရင်ကဘယ်လိုဖြစ်မလဲ။ကဲကောင်းပြီအကြောင်းတရားကအရင်ဖြစ်ရမယ်ဆိုတာကိုလက်ခံနိုင်ရင်ဒုက္ခသစ္စာနဲ့သမုဒိယသစ္စာဒီနှစ်ခုရှိတဲ့အ낵ကဒုက္ခသစ္စာကအကျိုးတရားသမုဒိယသစ္စာကအကြောင်းတရားအကြောင်းတရားနဲ့အကျိုးတရားဒီနှစ်ခုရှိသည့်အ낵သမုဒိယသစ္စာကအကြောင်းတရားဖြစ်ခြင်းကြောင့်သမုဒိယသစ္စာကပဲအရင်ဖြစ်မလားဒုက္ခသစ္စာကအကျိုးတရားဖြစ်ခြင်းကြောင့်ဒုက္ခသစ္စာကပဲအရင်ဖြစ်မလားလို့မေးရင်ဘယ်လိုဖြစ်မလဲ။ဟောသမုဒိယသစ္စာကအရင်ဖြစ်မယ်နော်။သမုဒိယသစ္စာတရားထင်ရှားရှိမှဒုက္ခသစ္စာတရားထင်ရှားဖြစ်ပေါ်လာမယ်လက်ခံနိုင်လား။ကဲကောင်းပြီထက်ရှင်းနော်။အဲ့ဒီဒုက္ခသစ္စာတရားဒီဘဝမှာဘုန်းကြီးတို့အဖို့
ယောဂီတို့အဖို့အလုံးမယ်နော်။ဒါချင်းခါကစပြီးဖြစ်တယ်လေ။ပြန်ပြီးဆက်ရှိကြည့်တယ်နော်။အမိဝန္ဒမှာစပြီးပြိဋ္ဌာန်ဒီနေပြီကာလရေကြီးအခိုက်တဲ့ကဒီဒုက္ခဒေသအမိရတဲ့ခန္ဓာ၅ပါးစပြီးမဖြစ်ဘူးလား။ဖြစ်ပြီ။ခုမှဖြစ်တာဟုတ်သလား။မဟုတ်ဘူး။ဒီဘဝအတွက်ပြောတာပါဒါဘဝတစ်ခုနဲ့ပိုင်းခြားပြောနေတာနော်။ဒီတော့အမိဝါနဲ့ပဋိသန္ဓေဒီနေစကာလရေကြီးတိစအခိုက်တဲ့ကဒီခန္ဓာ၅ပါးစဖြစ်တယ်ဆိုရင်အဲ့ဒီခန္ဓာ၅ပါးဒီသစ္စာဒေသနာရဏိယပါဠိစာနဲ့ဒုက္ခသစ္စာအဲ့ဒီခန္ဓာ၅ပါးရဲ့မှာဥစဉ်တဲ့လူသားတွေအတွက်ကွက်ပြီးပြောမယ်အဲ့ဒီလူသားကလည်းပြည့်ရင်လူသားဖြစ်လို့ဘောမနတ္တဝေဒနာနဲ့ရှင်တွဲပြီးတော့ပဋိသန္ဓေဒီနေခဲ့တဲ့လူသားဖြစ်ခဲ့မယ်ဆိုရင်ဆိုကြပါစို့နော်ရုပ်ပိုင်းမှာကာယဓာတကကလဘာဝဓာတကကလဟရိယဓာတကကလဆိုပြီးတော့ယုတ်ကလအမျိုးအစားက3မျိုးယုတ်အမျိုးအစားက30စပြီးဖြစ်ပါတယ်။ကာယဓာတကကလဆိုတာကကာယအကြည်ဓာတ်ရင်၁၀ခုမြောက်ရှိနေတဲ့ယုတ်ကလ။အဲဒီအမှုံလေးတစ်ခုကိုဓာတ်ခွင့်ကြည့်ရင်ပထဝီအာဘောတေဇောဝါယောအဇင်အနံအယတာဩဇာယူဝိတကာယပတ္တာဓာတ်ကာယအကြည်ဓာတ်ဆိုပြီးယုတ်သဘောတရားဘယ်နှခုရှိလဲ။သင်္ခုဘဝတတကမှာလည်းဒီတိုင်းပဲဘဝရုပ်ရှင်၁ခုမြောက်ရှိတဲ့ယုတ်ကလပဲပထဝီယာဘောတိဇောဝါယောအစဉ်အနအယတာဩဇာဇီဝိတဘဝရုပ်ဆိုပြီးတော့သင်္ခုပဲခရိယတတကကလပ်မှာလည်းယုတ်အမျိုးသားဘလောက်ရှိလဲသင်္ခုပဲနော်ဒရိယဝုဒ္ဓလျင်၁ခုမြောက်ရှိတဲ့ယုတ်ကလပဲပေါင်းလိုက်မယ်ဆိုတော့ယုတ်အမျိုးသားဘလောက်ရှိလဲ30အဲ့ဒီယုတ်အမျိုးသား30ဒီဘာခန္ဓာလဲရူပခန္ဓာအဲ့ဒီရူပခန္ဓာဒီဘာတစ္ဆာလဲလို့မေးရင်ဘယ်လိုဖြစ်မလဲဒုက္ခတစ္ဆာနောက်တစ်ခုနန္တရားပဲကြည့်လိုက်မယ်ဆိုတော့ချင်းပြည့်လူသားတအုပ်ဖြစ်ခဲ့လို့သောမနတာဝေဒနာနဲ့ရှင်တွဲပြီးတော့ပြိတ္တန်ဒီတည်နေခဲ့မယ်ဆိုရင်တော့စိတ်စတ္တိ30နဲ့၄လုံးလို့ရှိပါတယ်နော်အဲ့ဒီစိတ်စတ္တိ34လုံးထဲမှာပါနေတဲ့ဝေဒနာကဝေဒနာခန္ဓာသိညာကသိညာခန္ဓာဉာဏ်ဒီနဲ့စတ္တိ31လုံးကလင်ခါတဲ့ခန္ဓာအတိစိတ်ဝိညာဉ်ကဝိညာဉ်နဲ့ခန္ဓာပေါင်းလိုက်တော့နာမ်ခန္ဓာဘယ်နှပါးလဲ၄ပါးခန္ဓာအနိယခန္ဓာ၅ပါးယုံနာ၂ပါးအနိယပြောတော့ယုတ်တရားနံတရား၂မျိုးအဲ့ဒီခန္ဓာ၅ပါးဒီဘာတစ္စာလဲဒုက္ခတစ္စာအဲ့ဒီဒုက္ခတစ္စာဒီဘလို့ကြောင့်ဖြစ်တယ်လဲသမုဒိယတစ္စာကြောင့်ဖြစ်တယ်လို့ဘုရားကလည်းဟောတယ်ဒီနေ့ဉာဏ်နာနေတဲ့ယောဂီသူတော်ကောင်းတွေကလည်းဒီဒုက္ခသစ္စာဒီသမုဒိယသစ္စာကြောင့်ဖြစ်ပါတယ်လို့လက်မခံနိုင်ဘူးလားလက်ခံနိုင်တယ်လက်ခံနိုင်တယ်ဆိုလို့ရှိရင်ဒုက္ခသစ္စာကအကျိုးတရားသမုဒိယသစ္စာကအကြောင်းတရားအကြောင်းတရားနဲ့အကျိုးတရားနှစ်ခုရှိတဲ့အ낵ကအကြောင်းတရားကအရင်ဖြစ်မလားအကျိုးတရားကအရင်ဖြစ်မလားအကြောင်းတရားကအရင်ဖြစ်မယ်ဒီလိုဆိုရင်ဒုက္ခနဲ့သမုဒိယနှစ်ခုရှိတဲ့အ낵ကသမုဒိယသစ္စာကအရင်ဖြစ်မလားဒုက္ခသစ္စာကအရင်ဖြစ်မလားလို့မေးရင်ဘယ်လိုဖြစ်မလဲသမုဒိယသစ္စာကအရင်ဖြစ်မယ်ဒီလိုဆိုရင်ဒီဘဝမှာဂေါသုံးစဖြစ်တာကဒုက္ခသစ္စာအမြင်ရတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးအဲဒီဥပါဒဏ်နဲ့ခန္ဓာ၅ပါးဒီဒုက္ခသစ္စာဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ခုရှိတဲ့အ낵ကသမုဒိယသစ္စာကအရင်ဖြစ်ပါတယ်ဆိုတာကိုလက်ခံနိုင်ရင်ဒီဘဝမှာလေဒုက္ခတစ္ဆာကတာကောင်းဆုံးစဖြစ်တဲ့အတွက်ဒီသမှုရိယတစ္ဆာဒီဘက်ဘဝမှာရှိမလားဟိုဘက်ဘဝမှာရှိမလားဟောလွလလေးနော်ဟောအတိတ်ကပြည့်စုံပြည့်ထောင်ခဲ့တဲ့သမှုရိယတစ္ဆာကြောင့်ဒီဘဝမှာဒုက္ခတစ္ဆာလာပြီးဖြစ်ရဒီဘဝမှာကသမှုရိယတစ္ဆာတွေထပြီးတော့ထူထောင်မှုမရှိဘူးလားဆိုတော့ရှိကြပါတယ်ဒီဘဝထူထောင်နေတဲ့သမှုရိယတစ္ဆာတွေကနောင်အနာကဒုက္ခတစ္ဆာရဲ့အကြောင်းရင်းတရားသာဖြစ်တယ်ဒီဘဝဒုက္ခသစ္စာရဲ့အကြောင်းရင်းတရားဟုတ်သလားမဟုတ်ဘူးဟုတ်တာဟုတ်တယ်ဆိုရင်တဲ့အထက်ကရကအထက်ကရသရကပဋ္ဌာန်းအထက်ကရကနော်နာမကိကကမ္မပစ္စည်းပိုင်းမှာအမှန်တန်ကောင်းတဲ့ဥပမာလေးတွေနဲ့ဒုက္ခဖွင့်ဆိုထားပါတယ်နွားလို့ဆိုကြပါစို့နော်နွားမတကောင်ကနေနှိမ့်ချလိုက်တယ်ညလျင်ညင်ချင်းဒီနွားတို့ဒီချက်ချင်းထောပဖြစ်ပါမလားမဖြစ်နိုင်ဘူးသောဘဖြစ်ခြင်းနဲ့ဆိုရင်သောဘဖြစ်ပေါ်ရင်အတွက်အချင်းအခါအနည်းငယ်စောင့်ဆိုင်ဖို့တော့မလိုအပ်ဘူးလားတပတ်အဲ့ဒီတိုင်းပဲတဲ့ကံတို့မြည်ဒီမှာဒိဋ္ဌဓမ္မဝေရဏိယကံမျက်မှောက်ပေါ်မှာလည်းငင်းအကျိုးပေးမဲ့ကံပဲဖြစ်ခြင်းဖြစ်ပါစေအချင်းအနည်းငယ်တော့စောင့်ဆိုင်ရပါတယ်သောဘအတင်ခြင်းနဲ့ဖြစ်ပြီးတော့
အတိတ်သန္တရာအစစ်စစ်ကပြုစုပြုထောင်ခဲ့တဲ့ကံကလည်းရင့်ကျက်လာပြီဆိုရင်ဒီဘဝမှာလာအကျိုးပေးခြင်းပေးတယ်။အနိကဆုံးဖြစ်တဲ့ပထမအတိတ်ဘဝကပြုစုပြုထောင်ခဲ့တဲ့ကံကလည်းဒီဘဝမှာလာပြီအကျိုးပေးခြင်းပေးတတ်ပါတယ်။ဒီတော့ဒီနေရာမှာကံနဲ့သမှုရိယလိစ္ဆာဘယ်လိုသဘောဆက်တယ်လို့ဒီလိုတော့ဒီကံကြီးတွေမကြီးစဉ်းစားကြလဲစဉ်းစားကြမယ်နော်။ဘုန်းကြီးနည်းနည်းတော့ချက်ပြောပါမယ်။မြတ်စွာဘုရားကသစ္စာဝိပင်ပါဠိတော်ကြီးမှာတဏှာကိုလည်းသမှုရိယသစ္စာလို့ဟောတယ်။ဒါကဗရဏာနိပါ။ဘာကြောင့်ဗရဏာနိပြောရလဲ။သစ္စေလေးတစ်ခုရှိတယ်ဆိုကြစို့နော်။ရင့်ကျက်နေတဲ့သစ္စေလေးမျိုးစစ်အပင်ကောက်နိုင်တဲ့အစွမ်းအင်အထဲမှာရှိနေတယ်။ဒါပေမဲ့လို့ဒီသစ္စေလေးကိုမီးရှို့ညှက်လိုက်။လောင်ကျွမ်းသွားပြီ။အပင်ကိုဖြစ်စေနိုင်တဲ့အစွမ်းအင်ကြီးရှိသေးလား။ဒီတော့ကုန်ခန်းသွားနော်အလန်းတူပဲသစ္စေလေးတွေမှာတည်ရှိနေတဲ့မိမချုပ်ခင်တည်ရှိနေတဲ့အစိုးတအစိတ္တလေးကတဏှာနဲ့တူတယ်နောက်တစ်ချိန်ဒီသစ္စေလေးကမခန့်ချောက်ခဲ့ဘူးမချောက်သွေးခဲ့ဘူးမိအချုပ်မခံရဘူးဆိုလို့ချင်းတစ်ချိန်မှာသူအပင်ကိုဖြစ်စေနိုင်တဲ့စွမ်းအင်ရှိတဲ့အတွက်ရင်းမြေဥဒ္ဒစတဲ့အကြောင်းကိုညီညွတ်ခဲ့ရင်အပင်ကိုဖြစ်စေနိုင်တဲ့သဘောတရားတွေဖြစ်ပေါ်မလာဘူးလားဖြစ်ပေါ်လာမယ်အလန်းတူပဲတဏှာအစိုးတအစိတ္တရှိမှကံကြီးကအကျိုးပေးတဏ္ဏအစောတအစိတ္တမရှိရင်ကံကြီးဒီအကျိုးပေးနေတဲ့သောအားမရှိဘူးဘာတဏ္ဏအစောတအစိတ္တလဲဘဝတခုကိုတွင်တံမင်မောနေတဲ့တဏ္ဏအစောတအစိတ္တပဲနော်ဘုန်းကြီးခဏခဏတော့ပြောဘူးပါတယ်ဒီနေရာမှာသဘောပေါက်အောင်သူမနာမင်းသမီးလေးအကြောင်းပြောမယ်နာမည်ကျော်ဖြစ်တဲ့တက္ကရာကောသလရဲ့သမီးဖြစ်တဲ့သူမနာမင်းသမီးပေါ့ဝိပဿနာဆိုဗျာသန္တရာတော်တွင်တော့ဘုရားအမှုရှိတဲ့သံဃာကိုသူကနှုတ်ကနစွာလုခဲ့ပူပါတယ်တသိန်းတန်နဲ့အဖို့တသိန်းထိုက်တန်နေတဲ့ရုပ်ခွက်ကိုညာလေးဘန်းနေဖုံးအုပ်ပြီးတော့ဘုရားအမှုရှိတဲ့သံဃာကိုနှုတ်ကနစွာလက်ခုလက်တနည်းကားနှင်းဆောင်ပြီးတော့သူကလုခဲ့ဆိုကြပါစို့အဲ့အလှပွဲမှာသူကပါဆုတောင်းတဲ့အရှင်ဘုရားတပည့်တော်ပြည့်လျာပြည့်လျာဘွားများမှာဘယ်ဘွားမှာမဆိုးမကြောက်မကြက်မတော့မတရပဲအတမူရတဲ့ပုဂ္ဂိုလ်ကြီးကဘာလို့ဒီသာစုတောင်းတယ်တစ်ချက်ဒီမြလေးပန်းကဲ့သို့လူများအပေါင်းကြည့်ရင်မြလို့အပ်တဲ့အမျိုးသမီးဖြစ်ရဘာလို့ဤသီစုစုတောင်းတယ်အဲဒီစုတောင်းချက်ချင်းကိုကြည့်ပေါ့နော်မကြောက်မကြက်မတော့မတရပဲနဲ့အတမူရတဲ့ဘဝအမျိုးသမီးဘဝကိုလှမ်းပြီးလွတ်တံမင်မောနေတဲ့တဏှာအစိုးတအစိတ္တကလေးမရှိဘူးလားသိနေတယ်မြန်လေးပန်းကဲ့သို့လူများအပေါင်းချင်းချင်းမြန်လို့အပ်တဲ့အမျိုးသမီးဘဝကိုလှမ်းပြီးဒွတ်တံမင်မောနေတဲ့တဏှာအစိုးတအစိတ္တကလေးလည်းမရှိဘူးလားကြည့်နေတယ်အဲ့ဒီအစိုးတအစိတ္တကလေးခြံရံထားတယ်တို့တော့ဒီတဏှာရင်းလားဆိုတော့မကလေးဘူးနော်ဘုန်းကြီးတို့ပရမတ္တသစ္စာနယ်ဘက်ကနေကြည့်မယ်ဆိုလို့ရှိရင်မိမိခန္ဓာသုဘခန္ဓာဖန်ပြီးတလေးပါးဆက်ပြီးရှုနိုင်မယ်ဆိုရင်တော့အလုံးယုတ်တရားအစုပုံနဲ့တရားအစုပုံတွေပါပဲအစဉ်စဉ်ရှုသွားခဲ့ရင်နော်အဲ့ဒီယုတ်တည်းဒီနန္ဒီဒီဖြစ်ပြီးတဲ့နဲ့ချင်းပြက်တယ်အခြေခဲအခိုင်မာနှစ်တာအဖြစ်ဒီနေတဲ့ယုတ်နာဆိုတာတခုမှမရှိဘူးအကြောင်းမကုန်သိရင်အစ်အစ်တတ်တာတော့ဖြစ်ဖြစ်ဖြစ်လာတိုင်းလည်းပြက်ပြက်ပြီးတော့သွားတယ်အကြောင်းမကုန်သိရင်ဒီလိုဖြစ်လာပြက်လိုက်နဲ့သွားနေတဲ့ယုတ်နာတန်တန်အစဉ်အတန်းတစ်ခုတည်းဖြစ်တယ်အဲ့တော့ယုတ်တရားအစုပုံနန္ဒီအစုပုံတော့သိရင်ဒီအစ်တည်းမှန်တယ်ယုတ်တရားအစုပုံနန္ဒီအစုပုံတော့မသိပဲမကြောက်မကြမတောက်မတာပဲနဲ့အသက်မွေးရတဲ့အမျိုးသမီးဘဝမကြောက်မကြမတောက်မတာရပဲနဲ့အသက်မွေးရတဲ့အမျိုးသမီးလူများအပေါ်ချစ်ခင်မျက်နှာအပ်တဲ့အမျိုးသမီးလို့ဒီလိုသွားသိခဲ့မယ်ဆိုရင်သူအသည့်ကြီးမှားလားမှန်လားမှားနေပြီအဲ့ဒီအသည့်မှားမှုကိုဘာခေါ်လဲအဝိဇ္ဇာအဲ့ဒီအဝိဇ္ဇာကခြံရလိုက်တဲ့အတွက်အဲ့ဒီအမျိုးသမီးဘဝကိုလှမ်းပြီးဒေတာမမောနေတဲ့တဏှာအစိုးတအစိတ္တကလေးကလည်းဝင်မလာဘူးလားဝင်လာပြီအဲ့ဒီအမျိုးသမီးဘဝအပေါ်မှာကပ်ပြီးစိတ်ဆွဲနေတဲ့သဘောလေးကဝင်မလာဘူးလားဝင်လာတယ်။ပေါင်းလိုက်တော့ဝိဇ္ဇာတဏှာဥပါဒာသုံးခုဒီသုံးခုချိန်ရံပြီးတော့သူကနုက္ခဏသံမြက်လေးပန်းဆိုတဲ့လူပဲဝုဒ္ဓတွေကိုဘုရားအမှုရှိတဲ့တန်ခါကိုလှူဒါန်းပူဇော်ခဲ့တယ်။ကုသိုလ်စေရနာသင်္ခါရတွေဖြစ်သွားပြီ။ဒါပေမဲ့ဒီကုသိုလ်စေရနာသင်္ခါရကြီးကလည်းအိစ္ဆတရားတွေပါဖြစ်ပြီးတဲ့အချက်ချင်းဖြစ်တယ်။အကျဉ်းများစွာဝိသီဘောင်းများစွာတော့ထက်ကထက်ကဖြစ်မလူခင်ရှိဖို့မဖြစ်နေခြင်းလူနေတဲ့အခါမှာဖြစ်နေခြင်းလူပြီးနောက်ဝန်တာနေခြင်းထက်ကထက်ကဒီကုသိုလ်စွာတွေအရင်များစွာတော့ဖြစ်နိုင်ပါတယ်
ဖြစ်ပြီးရတဲ့ဒီကုသိုလ်ဆိုတဲ့စိတ်အစဉ်ကြီးကလည်းဖြစ်သွားတယ်။ပြတ်တော်ပြီမဲ့လို့ကြာတကြာဝိဘက်တရားတွေလို့ကရိယာတရားတွေလို့ဖြစ်ပြီးရင်ပြီးရဆိုတဲ့ပုံစံတော့မဟုတ်ဘူး။နောက်တစ်ချိန်ကမှသူမျောလင့်တောင့်တနေတဲ့မကြောက်မကြမတောင့်မတရပဲအသက်မွေးရတဲ့အမျိုးသမီးဘဝလူများအပေါ်ချစ်ခင်မျက်လုံးအပ်တဲ့အမျိုးသမီးဘဝကိုဖြစ်စေနိုင်တဲ့ဇွန့်အင်ကမ္မတတိလေးကိုယုံနာအစဉ်မှာမြှုပ်နှံပြီးမှဒုက္ခချုပ်ပြသွားတယ်။အဲဒီဇွန့်အင်ကမ္မတတိလေးကိုဘာလို့ခေါ်လဲ?ကံလို့ခေါ်ပါတယ်နော်။အဲဒီကံဒီဘယ်ခါမှအကျိုးပေးတယ်လေခုနကတဏ္ဏအစိုးတအစိတ္တရှိမှအကျိုးပေးတယ်။ဒီအမျိုးသမီးလေးကိုကြည့်လိုက်လို့ရှင်မကြောက်မကြမတော့မတရပဲအတမွေးရတဲ့အမျိုးသမီးဘဝမြန်လေးပန်းကဲ့သို့လူများအပေါ်ချစ်ခင်မြန်လို့အပ်တဲ့အမျိုးသမီးဘဝအပေါ်မှာတွေ့တာနေတဲ့တဏှာအစိုးရအစိတ္တကိလေသာမရှိဘူးလားရှိတယ်။အဲဒီအစိုးရအစိတ္တကခန့်ချောက်တော့ပါစေ။သူပြုစုပြည့်စုံတဲ့ဒီကံနေသည့်အကျိုးပေးအောင်မလားမပေးတော့။ဒါကြောင့်တဏှာသည်အရေးအကြီးဆုံးဗရဏအချက်အချာဖြစ်တဲ့ခေါင်းဆောင်တစ်ဦးဖြစ်ပါတယ်ဘဝ။ဒုတိယနေ့ကျတော့မြတ်ရှင်ကကိလေသာ7ပါးကိုလည်းသမုဒိယသစ္စာလို့ခေါ်လိုက်ပါတယ်။ဒါလည်းပဒနာနည်းပဲနော်။နောက်တတိယနေ့ကျတော့မြတ်ရှင်ကအကုသိုလ်ကံမှန်သမျှကိုသမုဒိယသစ္စာလို့ခေါ်လိုက်တယ်။ဒါလည်းပဒနာနည်းလို့မှတ်ပါ။တတိယနေ့ကျတော့အကုသိုလ်တရားအလုံးနဲ့အာသောတရားတို့ရဲ့အယုံဖြစ်တဲ့သံဃာဝတ်ကိုလည်းပတ်စီတက်တဲ့အလောဘအဒေါသအမောဟခေါ်တဲ့ကုသလမူလတရားသုံးပါးကိုလည်းသမုဒိယသစ္စာလို့ခေါ်တယ်ဒါသရုတ်ကဏ္ဍနော်ဒါလည်းဗရဏဏီလို့ပဲမှတ်ထားပြီးတော့နောက်တစ်ခုနံပါတ်5ကျတော့ဗျာရှင်ကကုသကံအကုသကံမှန်သမျှကိုသမုဒိယသစ္စာလို့ဒီလိုခေါ်တယ်အဲ့ဒါကတော့နေပရိသနေသမုဒိယသစ္စာကိုအကျဉ်းအကျံမရှိကိုယ်စဉ်အောင်ဟောတော်မူတယ်နီးလို့ဒီလိုမှတ်ပါနော်ပြီးတော့ပြောလို့ရင်ကဒီနေရာမှာဘုန်းကြီးဘာပြောချင်တယ်လဲလို့မေးတော့ခဏကသူ့မနာမင်းသမီးလေးရဲ့ထုံးကိုပဲပြန်ကြည့်ပေါ့ဝိဇ္ဇာတနာဥပါဒဏ်နဲ့ခံရပြီးတော့သူသင်္ခါရနဲ့ကံကိုမထူထောင်ခဲ့ဘူးလားထူထောင်ခဲ့တယ်။အဲဒီသင်္ခါရကံဒီသစ္စာဒေသနာတော်ဤအရာဗာသစ္စာလေသမုဒိယသစ္စာဤကံရောက်ဖြစ်ပေါ်လာရတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးသုမနာမင်းသမီးဖြစ်ပြီးဆိုကြပါစို့နော်။တခြားဘဝတွေလည်းများစွာပါဖြစ်ခဲ့တယ်။လွန်ခဲ့တဲ့90တကဘာရက်ကနေပြီးတော့ပြည့်စုံပြည့်ထောင်ခဲ့တဲ့ဒီကံလေးကကောသရမင်းကြီးသမီးဘဝအထိလိုက်ပြီးအကျိုးပေးအကျိုးပေးလိုက်တဲ့အချိန်ကမှထိုသုမနာမင်းသမီးကိုဘုန်းကြီးတို့ပရမတ္တသစ္စာနဲ့ကနေတက်ခွဲကြည့်လိုက်တော့ခန္ဓာဘယ်နှပါးရမလဲခန္ဓာ၅ပါးဥပါဒဏ်နဲ့ခန္ဓာ၅ပါးယုတ်တရားနဲ့တရားအစုပုံပဲအဲဒီမှာအဓိကအချက်ချဖြစ်တဲ့ကံရောက်ဖြစ်တဲ့ယုံနာအစုပုံကတော့ကမ္မဇ္ဇယုံနဲ့ဝိဘက်နံတရားကြီးပဲနော်ပရိသန္ဓေအချိန်ကမှကောင်းသောစဖြစ်ဖြစ်ပေါ်နေတဲ့ယုံနဲ့နံအလားတူနေတဲ့ကမ္မဇ္ဇယုံနဲ့အလားတူနေတဲ့ဝိဘက်ယုံကြီးပဲဝိဘယုတ်နံနေပဲအဲဒီတော့အဲ့ဒီယုတ်ဒီနံနေဟာသစ္စာဒေသနာရဏိယဗာတိစ္စာလေဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာအမြင်ရနေတဲ့ဒီခန္ဓာ၅ပါးဒီဘာကြောင့်ဖြစ်ရတယ်လို့ပြန်ပြီးအကြောင်းတရားကိုဆက်ဆက်ကြည့်လိုက်တော့ဟိုလွန်ခဲ့တဲ့90ဒီကဘာတက်ကဘုရားမှုရှိသောတန်ဃာတို့ကိုညလေးပန်းနဲ့လုက္ခဏာစွန့်နေပြုတန်းပူဇော်ခဲ့ရတဲ့ကုသိုလ်ကံစေတနာကလာပြီးတော့အကျိုးပေးနေတယ်ဒီသမှုရိယသစ္စာကလာအကျိုးပေးနေတယ်ဆိုတာမထင်ရှားဘူးလားထင်ရှားပြီနော်သဘောပေါက်တယ်နော်ဘုန်းကြီးနည်းနည်းထပ်ပြောမယ်ကဲအဲဒီလိုဖြစ်ခဲ့မယ်ဆိုရင်ပေါ့နော်သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာကိုယောဂီပုဂ္ဂိုလ်ကသိအောင်ရှုရမယ်အပိုင်ရောက်လာပြီပြီးတော့ဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ခုရှိတဲ့အ내ကသမုဒိယသစ္စာကအရင်ဖြစ်ရမယ်ဒုက္ခသစ္စာကနောက်မှဖြစ်ရပါတယ်ဆိုတာကိုလက်ခံနိုင်ခဲ့ရင်ဒီဘဝမှာဒုက္ခသစ္စာကကောင်းဆုံးစပြီးဖြစ်သလားသမုဒိယသစ္စာကကောင်းဆုံးစဖြစ်သလားလို့မေးရင်ဘယ်လိုဖြစ်မလဲဒုက္ခသစ္စာကအကုန်လုံးသဖြင့်အဲဒီဒုက္ခသစ္စာဟာသမုဒိယသစ္စာကြောင့်ဖြစ်တယ်ဒီသမုဒိယသစ္စာဟာလည်းဒုက္ခသစ္စာတဲ့အရင်ရှိဥစ္စာဖြစ်ပါတယ်လို့လက်ခံနိုင်ခဲ့ရင်ဒီသမုဒိယသစ္စာကအတိတ်ကဖြစ်မလားဒီဘဝမှာဖြစ်မလားအတိတ်ဘဝတစ်ခုကဖြစ်ခဲ့နော်အတိတ်ဘဝတစ်ခုကဖြစ်ခဲ့တယ်ဒီသမုဒိယသစ္စာကိုအတိတ်ကိုလှမ်းမရှုခဲ့ရင်ဒီအတိတ်ကသမုဒိယသစ္စာကြောင့်ဒီဘဝမှာဒုက္ခသစ္စာဖြစ်တာကိုကိုယ်တိုင်မြင့်မော့ထွန်းဖော်သိနိုင်ပါမလားမသိနိုင်မှုဆိုလို့ရှိရင်ထောပုဂ္ဂိုလ်ဒီသမုဒိယသစ္စာကိုသိနေတဲ့တမ္မာတိဋ္ဌိဉာဏ်ထောပုဂ္ဂိုလ်ရဲ့တန်တမှာပေါ်နိုင်မလားမပေါ်နိုင်တော့ဘူးဒါလို့ဆိုရင်ဒီပုဂ္ဂိုလ်ဒီသစ္စာ၄ပါးလုံးကိုသိနိုင်ပါဦးမလားမသိနိုင်တော့ဘူးနော်
သစ္စာလေးပါးကိုမသိရင်မဖြစ်နိဗ္ဗာန်ရမလားမရဘူးလားမေးရင်ကိုဘယ်လိုကြည့်မလဲမရတော့ဘူးနော်အနမတေခောယံဘိခဝေသန္တာရောပုဂ္ဂဂောတိနပညာယတိအဝိဇ္ဇာနိဝရဏနံတတနံဒနာတံယောဒနာနံတန္တဝတံတန္တရတံသတုဏဘိခဝေအရိယသစ္စာနာနလူဘောဓအပရိဝေဒာဧဝမိတံဒီကမဒါနတန္တဝိတံတန္တရိတံမမေဇေဝတုမကိစ္စဘိက္ခဝေခြေတယံတို့သဒုဏအရိယသစ္စာနအရိယသစ္စာလေးရာတရားမြတ်တို့ကိုအနန္ဒုဘောဓအနုဘောဓဉာဏ်ဖြင့်လျှောစွာထွန်းထိုးထွင်း၍မတိမြင်ခြင်းကြောင့်အပရိဝေဒပရိဝေဒဉာဏ်ဖြင့်ကိုယ်တိုင်မြင်မောထွန်းဖို့မတိမြင်ခြင်းကြောင့်မမေစီဝါငါဖျက်သည်၎င်းတို့မကင်းစတင်ခြေသားတို့သည်၎င်းဧဝံဤတို့ကလောဣဒံဒီကမဒနာဤကဲ့သို့ကြည်လျားလှသောသောသန္တရာခီကာလပလုံးသန္တဝီတံထိုဘဝမှဤဘဝဤဘဝမှထိုဘဝသို့တပြောင်းပြန်ပြန်ကြည်လီကျက်စားပြေးသွားခဲ့ကြရလေပြီသန္တရီတံတခုသောဘဝ၌လည်းပဲထခါထခါကြည်လီကျက်စားပြေးသွားခဲ့ကြရလေပြီဒီလိုဘုရားဟောတဲ့စိတ္တယံတို့သစ္စာ၄ပါးတရားကိုအနုဘောဓဉာဏ်ပရိဝေဒဉာဏ်ခေါ်တဲ့ဝိပဿနာဉာဏ်မဲ့ဉာဏ်ဖွဉာဏ်တည်းနဲ့ကိုယ်တိုင်မျက်မှောက်တွင်ဖို့မသိကြတဲ့အဲ့အတွက်သင်္ချေသားတို့ကငါဘုရားကဒီလောက်ရှင်းလျက်တဲ့သန္တရာခီကာလပတ်လုံးဟိုဘွားမှဒီဘွားဒီဘွားမှဟိုဘွားတပြောင်းပြောင်းဉာဏ်ကြီးကြီးကျက်စားပြေးသွားခဲ့ကြရတယ်တခုသောဘွားမှလည်းထက်ခတ်တက်ခါကြီးကြီးကျက်စားပြေးသွားခဲ့ကြရတယ်လို့ဒီလိုဟောတယ်ဘာကြောင့်ဒီလိုသန္တရာကြီးကြီးလေးနေရတယ်သစ္စာ၄ပါးကိုအနုဘောဓညာပရိဝေဒညာနဲ့ကိုယ်တိုင်မျက်မှောက်တွင်ဖို့မသိလို့မသိဘူးဆိုလို့ရှိရင်သန္တရာဝဉ္ဇဉ်ဒုက္ခမှာလွတ်နိုင်မလားမလွတ်နိုင်ဘူးနော်မလွတ်နိုင်တဲ့အတွက်ကြောင့်ဥစ္စံတို့သန္တရာဝဉ္ဇဉ်ဒုက္ခမှာကြွကျင်လွတ်ကျင်နေတဲ့တရကောင်မှန်ခဲ့လို့ရှိရင်သစ္စာ၄ပါးကိုသိအောင်ကြိုးစားအထောက်အမလားအမထောက်အဘူးလားလို့မေးရင်ဘယ်လိုဖြေမလဲကြိုးစားအထောက်အယုဇာအထုတဲ့အပိုင်းမှာဒီဘဝလက်ရှိဖြစ်ပေါ်နေတဲ့ဒုက္ခတစ္ဆာအမြင်ရနေတဲ့အကျိုးတရားတွေဒီဘဝထူထောင်နေတဲ့သမုဒိယတစ္ဆာကြောင့်ဖြစ်တာဟုတ်သလားမဟုတ်ဘူးအကျဉ်းကြီးများဟုတ်ပါတယ်လို့ပြောခဲ့ရင်ပေါ့ဟာတဏှာဟာသမုဒိယတစ္ဆာပဲအဲ့ဒီတဏှာကိုသိရင်ဒါသမုဒိယတစ္ဆာကိုသိတာပဲတချို့ဒီလိုလွယ်လွယ်လေးပြောတယ်အဲ့ဒီတဏှာတွေကိုပြောနေတာဘယ်တော့ကတဏှာလဲလက်ရှိဒုက္ခတစ္ဆာရဲ့အကြောင်းရင်းဖြစ်တဲ့တဏှာဒီလက်ရှိပစ္စုပန်တဏှာဟုတ်သလားမဟုတ်ဘူးဟုတ်တယ်ဆိုရင်နဲ့အသင်္ကရကသဘောဝကြက်ကြလေးရှင်းထားခုကောင်းမှုကုသိုလ်ပြည့်ကြည့်ပေါ့ခုမှဒီလိုတော့မှစီမီလေးတော့ပူဇော်ကြည့်ပါနော်ပူဇော်ပြီးတော့ဆုတောင်းကြည့်ပါဘယ်လိုဆုတောင်းရမလဲဆက်ချောင်းရင်ဖြစ်ပါသည်လို့တော့ဆုတောင်းကြည့်ဖြစ်သလားဟမ်အဲ့လက်တွေစမ်းကြည့်ပါပစ္စုပန်ကံကသို့မဟုတ်ပစ္စုပန်တဏှာကကြက်ကြက်ဆက်ချောင်းနေကောမဖြစ်ချင်ဘူးလို့ဖြစ်ချင်တာဟမ်မဖြစ်ခြင်းဘူးလားဖြစ်ခြင်းလားဖြစ်ခြင်းနဲ့အဲဟုတ်တယ်ဗောသိခြင်းနဲ့သိပါသည်သင်္ခါရတရားဆိုတာကတော့သိမှာပဲဒါပေမဲ့လို့မသိခင်လေးမှနုနုပြောပြောလေးနဲ့တဏ္ဏဉာဏ်ဉာဏ်ဖြည့်ဖြည့်လက်လက်နဲ့တရားတွေအထောက်အမဆိုပုံမကောင်းဘူးလားကောင်းတယ်ဗောစိတ်ချောင်းနဲ့ဒါတော့ဖြစ်ခြင်းပါလေဖြစ်ခြင်းပေမဲ့လို့ဖြစ်ကောဖြစ်သလားဒီလိုဆိုရင်ပစ္စုပန်သမုဒိယသစ္စာကြောင့်ပစ္စုပန်ဒုက္ခသစ္စာဖြစ်တာဟုတ်သလားမဟုတ်ဘူးနောက်တစ်ခုကောင်းမှုကုသိုလ်ပြုပြီးတော့နတ်သားဖြစ်ပါစေလို့ဆုတောင်းကြည့်ပါဆင်းရှင်းနတ်သားဖြစ်သလားအကျဉ်းသာဖြစ်ရင်ဒီမင်းကြီးငမှုလက်ကလွတ်မသွားဘူးလားဟမ်လွတ်မှာပေါ့ဒီငမှုတွေကောင်အမတန်ဆိုးရက်ကောင်ဟုတ်တယ်မဟုတ်လားဒီကောင်လက်ကချက်ချင်းလွတ်သွားမှာပဲဒီကောင်ရိုက်နေတဲ့တန်ချက်တွေကိုခံရတာဘွားပေါင်းများလာပြီချက်ချင်းလွတ်သွားမှာပေါ့ကိုလွတ်ကလွတ်သလားလွတ်ကိုပစ္စုပန်ကံကတော့ဘုပစ္စုပန်သမုယသစ္စာကပစ္စုပန်ဒုက္ခသစ္စာကိုဖြစ်စီတာဟုတ်သလားမဟုတ်ဘူးမောဘုဒ္ဓရောချင်းသစ္စာ၄ပါးသိမှနိဗ္ဗာန်ရောက်မယ်ဆိုတာလက်ခံနိုင်ခဲ့ရင်ဒီဘဝဒုက္ခသစ္စာရဲ့အကြောင်းရင်းဖြစ်တဲ့သမုဒိယသစ္စာဒီအတိတ်မှာရှိတော့အတိတ်ကိုလှမ်းပြီးမရှိဘူးဆိုရင်အတိတ်ကသမုဒိယသစ္စာကြောင့်ဒီဘဝမှာဒုက္ခသစ္စာဖြစ်တာကိုယ်တိုင်မျက်မှောက်တွင်ဖို့သိနိုင်ပါမလားမသိနိုင်မသိရင်မဖြစ်နိဗ္ဗာန်ရမလားမရဘူးတရားဒီကကြီးတွေမကြီးကြီးလုံငန်းခွင့်ကျင့်တဲ့အပိုင်းလေးတွေမှာအမှန်တန်အရေးကြီးတဲ့အစိမ့်ပိုင်းတစ်ခုဖြစ်ပါတယ်။ရှင်းတဲ့အခါကျတော့
အတိတ်ကိုဘယ်လိုလုပ်ရှုမလဲအတိတ်ကမရှိတော့မရှိတဲ့တရားတခုဘယ်လိုလုပ်ရှုမလဲအနာဂတ်ကဖြစ်မှမဖြစ်သေးတာပဲမဖြစ်သေးတဲ့တရားတခုဘယ်လိုရှုမလဲဆိုပြီးဒီအကြောင်းပြချင်းနဲ့ဘေးဖယ်ချလိုက်ဖယ်ချလိုက်တော့အတိတ်ကသမှုရိယတစ္ဆာကြောင့်ပြစ္ဆုတ်ဘံဒုက္ခတစ္ဆာဖြစ်ပုံပြစ္ဆုတ်ဘံသမှုရိယတစ္ဆာကြောင့်အနာဂတ်ဒုက္ခတစ္ဆာဖြစ်ပုံဆိုတဲ့ဒီအကြောင်းကျဆက်နေနေတဲ့သဘောကိုသိသေးသလားမသိတော့မသိရင်ဘုရားရှင်ကမဖို့နိဗ္ဗာန်ရမယ်ဟောတယ်လားမရဘူးဟောတယ်မရဘူးလို့ဟောတယ်ခိကတော့ရပါတယ်လို့ဝန်ခံပြီးတော့ဟောကြတယ်ဒါဖြင့်ဘုရားကမှန်တယ်လားခိကမှန်တယ်လားလို့မေးရင်ဘယ်လိုဖြစ်မလဲဟမ်ဘုရားကမှန်တယ်လားခိကမှန်တယ်လားလို့မေးရင်ကိုဘယ်လိုဖြစ်မလဲအဲ့ဒါဒီကကြီးတွေဒီမကြီးတွေပြောတာနော်ဘုန်းကြီးပြောတာမဟုတ်ဘူးဟုတ်တယ်မဟုတ်လားကြောင့်ဘုန်းကြီးပြောတယ်လို့မဖြစ်စေနဲ့ပြီးတော့ဒီဥစ္စာကအလေးနဲ့ထားပြီးပြင်းပြင်းပိုင်းမှာစဉ်းစားရမယ်အပိုင်ရောက်မလာဘူးကရောက်လာပြီဒါသိရေးကြည့်ပါနော်အယူအဆတစ်ခုလွဲချော်သွားလို့ရှင်ပြင်းစင်ဒီအလုံးလွဲချော်မသွားနိုင်ဘူးလားသွားနိုင်တယ်သူတို့ခင်ဗျာပြောနေတာကဘာကိုအကြောင်းပြတယ်ဆိုတော့ဘုန်းကြီးတို့ဗတ္တိကရတ္တတုတ်တာမှာဂါထာလေးတစ်ခုလာပါတယ်ဒီဂါထာလေးဘုန်းကြီးလည်းခဏခဏပြောဘူးပါလေအဲ့ဒီဂါထာလေးတစ်ခုကိုအခြေခံပြီးတော့ပဲအရင်ပွားကြတယ်။ဘုရားရှင်ကဒီဗတ္တိကရတ္တဗတ္တကောင်းသောဧကရတ္တတညကောင်းသောညတညဆိုတဲ့သုတ်တံအမည်နဲ့ဥပရိပန္နတပါဠိတော်မှာသုတ်တံ၄ခုလာရှိပါတယ်။နဗတ္တိသုတ်တံကတော့သမ္မာသမ္ဗုဒ္ဓဗာတိတသမ္မာသမ္ဗုဒ္ဓဘုရားရှင်ကိုရတင်ဟောကြားတော်တော်မူတဲ့သုတ်တံဖြစ်ပါတယ်။အဲ့ဒီသုတ်တံမှာဘုရားရှင်ကဥဒိတအနိအခင်ဂါထာလေးတွေဟောထားတယ်အတိဒါနနောဂမေယအနာပတိကင်္ခေအနာဂတံယဒအတိဒါပဟိနန္တံအပတံသအနာဂတံယံအခြင်းအတိဖြစ်သောခန္ဓာ၅ပါးသည်အတိဒါကုံဆုံးပြပြုံးခဲ့လေပြီတတမထို့ကြောင့်တန်ထို့အတိဖြစ်တဲ့ခန္ဓာ၅ပါးကိုတတမထို့ကြောင့်အတိဒါအတိဖြစ်တဲ့ခန္ဓာ၅ပါးကိုနာနာဂမေယအစဉ်မလိုက်လျာအနာဂတအနာဂတ်ဖြစ်သောယံအခြင်းခန္ဓာ၅ပါးတိအတ္တိရှိတံပိထောအနအနာဂတအနာဂတ်ဖြစ်သောတံပိထောခန္ဓာ၅ပါးတိလည်းပဲအပ္ပတံမဖြစ်ပေါ်လာသည့်မဆက်ရောက်လာသည့်တတ္တမထို့ကြောင့်အနာဂတအနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးကိုနဗတိကင်ကိမမျောနှင့်မတောင့်တလျာဒီကတာလေးပဲအရင်ပြောကြအတ္တိရှိတဲ့ခန္ဓာ၅ပါးတိချုပ်ဆုံးခဲ့ပြီးဖြစ်တယ်ကျုံဆုံးကြပြီဖြစ်နေတဲ့ဒီအတိတ်ဖြစ်တဲ့ခန္ဓာ၅ပါးကိုလည်းအရှင်းမလိုက်ပါနဲ့အနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးဒီမဖြစ်ပေါ်လာသေးဘူးမရောက်ရှိလာသေးဘူးဒါကြောင့်အနာဂတ်ခန္ဓာ၅ပါးကိုလည်းလှမ်းပြီးတော့မမျောပါနဲ့ဆိုပြီးဒီလိုဘုရားဟောထားတယ်အဲ့ဒီဟောကြားချက်ကိုအခြေပြီးပြီးတော့အတိတ်ခန္ဓာ၅ပါးကိုမလိုက်နဲ့ဆိုတာကအတိတ်ခန္ဓာ၅ပါးကိုမရှိရဘူးလို့ပြောတာတဲ့အနာဂတ်ခန္ဓာ၅ပါးကိုမမျောနဲ့ဆိုတာကလည်းအနာဂတ်ကိုမရှိနဲ့လို့ပြောတာလို့ဒီလိုပါသပြန်လိုက်ကြတယ်ဘာသာပြန်ပြီးတော့အတိတ်နဲ့အနာကမရှိကောင်းဘူးဆိုပြီးတော့ဒီလိုအယူဆတွေပေါ်လာတယ်။ပေါ်လာတဲ့အပိုင်းမှာလည်းခொနကအတိတ်ကဖြစ်ပြီးပြီးမရှိမှမရှိတော့တာမရှိတာဘယ်လို့ရှိမလဲဆိုပြီးဒီလိုထပ်ပြီးအကြောင်းပြတယ်။အနာကကလည်းဖြစ်မှမဖြစ်သေးတာမဖြစ်သေးတာကိုဘယ်လို့ရှိမလဲလို့ဒီလိုအကြောင်းပြပြန်တယ်။အဲဒီအကြောင်းပြခြင်းတွေပယ်ချလိုက်တဲ့အခါကျတော့အတိတ်နာကရှုရမယ်ဆိုတဲ့သကလုံးလေးတွေကအမတန်မျက်နှာငယ်ပြီးတော့ဟိုးကြောင်နေမှတောင်းနေမှသွားပြီးကန့်နေရတယ်။ပြန်ပြီးမနေ့ကော်ထုတ်တာတော့မထွက်သလား။ဟမ်မထွက်ခြင်းဖြစ်နေတယ်ဖြစ်ပုံကတနာဖို့မကောင်းဘူးလား။တနာဖို့သိကောင်းတယ်သူခင်ဗျတောင်းနေမှသွားပြီးကန့်နေရတယ်ဟုတ်တယ်မဟုတ်လား။ဒီတော့ဒီနေရာမှာဘုရားရှင်ကဗာပြောတယ်ဆိုတော့ဆိုလိုရင်းအတိတ်ပင်လေးကိုဘုရားရှင်ကိုရတော်ရင်ကအဲ့ဒီသုတ်တံမှာရှင်းထားပါတယ်အတိတ်မလိုက်ရဘူးဆိုတာကငါရဲ့ယုတ်တရားတွေဒီအတိတ်ကဒီလိုဖြစ်ခဲ့တယ်ဆိုပြီးတော့အတိတ်ဖြစ်တဲ့ယုတ်တရားအပေါ်မှာတဏှာဒိဋ္ဌိကိုမဖြစ်ပါစေနဲ့။အဲဒီလိုတဏှာဒိဋ္ဌိကိုဖြစ်စေခဲ့ရင်ဒါအတိတ်ကိုလိုက်တယ်လို့ခေါ်တယ်လို့ဒီလိုရှင်းထားတယ်။ဝေဒနာပညာတက္ကရဝိညာဉ်ခေါ်တဲ့နာခန္ဓာလေးပါးမှာလည်းပုံစံတူပဲ။ပြီးတော့ငါရဲ့အတိတ်ဘဝတုန်းကဟိုရှိအတိတ်တုန်းကငါရဲ့ယုတ်ဝေဒနာပညာတက္ကရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးယုတ်တရားနန္တရားတွေကဒီလိုဖြစ်ခဲ့တယ်။အဲ့ဒီလိုဆိုပြီးတော့အတိတ်ဖြစ်တဲ့ခန္ဓာ၅ပါးအပေါ်မှာလှမ်းပြီးဒွဋ္ဌတက်မဲ့တဲ့တဏှာဖြစ်ခဲ့ရင်အတိတ်ကိုလိုက်တယ်ခေါ်တယ်။နောင်နာကမှလည်းငါရဲ့ခန္ဓာ၅ပါးကဒီလိုဖြစ်ပါစေဆိုပြီးတော့လှမ်းပြီးညှော်လင့်တောင်းတာတယ်ခொနကသူမနာမင်းသမီးတို့လိုပေါ့နော်။မကြောက်မကြမတောက်မတက်ရတဲ့အမျိုးသမီးပေါ့
မြန်လေးဘန်းကဲ့သို့လူများအပေါင်းချစ်ခင်မြန်လို့အပ်တဲ့အမျိုးသမီးဘဝကိုလှမ်းပြီးတောင်းတဖို့မဖြစ်ဘူးလားဖြစ်အဲ့ဒီအမျိုးသမီးဘဝကိုတက်ခွဲလိုက်တော့ခန္ဓာဘယ်နှပါးလဲခန္ဓာ၅ပါးပါအနာဂတ်မှာနောင်တီလို့ခန္ဓာ၅ပါးဖြစ်ပါစေဆိုတဲ့မျှော်လင့်တောင်းတခြင်းမရှိဘူးလားဖြစ်အဲ့ဒီမျှော်လင့်တောင်းတခြင်းကအနာဂတ်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးဖြစ်ပေါ်လာတဲ့တဏှာကြီးကြီးအတိတ်ခန္ဓာ၅ပါးမှာလည်းတဏှာဒိဋ္ဌိမဖြစ်ပါစေနဲ့အနာဂတ်ခန္ဓာ၅ပါးအပေါ်မှာလည်းတဏှာဒိဋ္ဌိတွေမဖြစ်ပါစေနဲ့လို့ဒီလိုဆရာဟောတယ်ဒီလိုဆိုရင်အတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်အနာဂတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်ဘာလုပ်ရမလဲလို့မေးကြတော့မရှိဘူးလားရှိတယ်အထေကရကလည်းသိချာရှင်းထားပါတယ်ဘုရားရှင်ကလည်းအတိအကျဟောထားပါတယ်နော်ဝိပဿနာယအဘာဝတောတဏှာဒိဋ္ဌိအာဂတိယတိဝိပဿနာယဘာဝေနတဏှာဒိဋ္ဌိနာဂတိယတိဝိပဿနာဉာဏ်မဖြစ်တဲ့အတွက်ကြောင့်တဏှာဒိဋ္ဌိရဲ့ဆွမ်းငင်မှုကိုခံရတာဖြစ်တယ်ဝိပဿနာဉာဏ်သာဖြစ်နေပါစေဝိပဿနာဉာဏ်ဖြစ်ခြင်းကြောင့်တဏှာဒိဋ္ဌိရဲ့ဆွမ်းငင်မှုကိုဘယ်တော့မှမခံယူရပါဘူးလို့ဒီလိုရှင်းထားတယ်ဒီတော့သစ္စာပန်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်တဲ့အတွက်သစ္စာပန်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးဌာန်တင်ပြီးတော့ဝိပဿနာရှုရတယ်။အဲဒီလိုဝိပဿနာရှုလိုက်တဲ့အချိန်ခါမှာသစ္စာပန်ခန္ဓာ၅ပါးအပေါ်မှာဝိပဿနာဉာဏ်ကြီးဖြစ်နေမယ်ဆိုရင်အနိစ္စနုပါဒနာဉာဏ်ကဘာကိုဖြုတ်ဖြတ်ပြီးမလဲ။ငာငာလို့ထုံလွှမ်းနေတဲ့မန္တဇွဲကိုဖြုတ်ဖြတ်ပြီးမယ်။ဒုက္ခဥပဒနာဉာဏ်ကငဟငဟလို့တွန့်တည်တဲ့တဏှာဇွက်ကိုဖြုတ်ဖြတ်ပြီးမယ်။အနတ္တဥပဒနာဉာဏ်ကငါရဲ့အတ္တပဲလို့ဇွက်လန်းယုံကြည်နေတဲ့အတ္တဇွက်ကိုဖြုတ်ဖြတ်ပြီးလိမ့်မယ်။တဏှာဒိဋ္ဌိတွေပြိုမသွားဘူးလား။ပြိုသွားတယ်။ပိစ္ဆုပန်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိပြိုသွားအောင်ပိစ္ဆုပန်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃တန်တင်ပြီးတော့ဝိပဿနာရှုရတယ်။ဒီလိုဆိုရင်အတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်လဲအတိတ်ခန္ဓာ၅ပါးကိုဘာလုပ်ရမလဲ။ဟမ်လွယ်လွယ်လေးရေဟုတ်ကလား။ပိစ္ဆုပန်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ခြင်းရင်ဘာလုပ်ရမလဲ။ပိစ္ဆုပန်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တင်ပြီးတော့ဝိပဿနာရှုရတယ်။ဒီလိုဆိုရင်အတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ရဘူးမဖြစ်ခြင်းဘူးဆိုရင်တော့ဘာလုပ်ရမလဲ။အတိတ်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုရမယ်။ဒီလိုဆိုရင်အတိတ်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုဖို့ရန်အတွက်မရှုခင်မှာဒီအတိတ်ခန္ဓာ၅ပါးကိုသိထားပြီးဖြစ်ဖို့တော့မလိုဘူးလား။လိုတယ်။သိသိထက်တတ်ပြီးဖြစ်ဖို့မလိုဘူးလား။လိုတယ်။နောက်တစ်ခုအနာဂတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ခင်ဘူး။မဖြစ်ခင်ရင်လည်းဒီအနာဂတ်ခန္ဓာ၅ပါးကိုသိသိပြီးတော့ဒီအနာဂတ်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ဝိပဿနာရှုဖို့မလိုဘူးလားလိုတယ်လိုတယ်ဆိုတော့ကဒီလိုပါဒီအတိတ်ပဲဖြစ်ဖြစ်သစ္စာပန်ပဲဖြစ်ဖြစ်အနာဂတ်ပဲဖြစ်ဖြစ်ဒီခန္ဓာ၅ပါးကိုသိသိပြီးတဲ့ကဒီခန္ဓာ၅ပါးရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွန်းတွန်းရှုရှုနေတဲ့အချိန်ခါမှာဖြစ်ပြီးပြည့်နေတဲ့ယုံနံတရားအစုပုံခန္ဓာ၅ပါးအစုပုံကိုသာတွေ့နေတဲ့ပုဂ္ဂိုလ်တ attva အဖို့ယောဂီအဖို့ထုံးချင်းကမှငါရှာလို့တွေ့အောင်မလားဒီတော့ငါလည်းမရှိတော့သူလည်းမရှိတော့ဘာရည်သာရှိနေလဲယုတ်တရားအစုပုံရှိတယ်နန္တရားအစုပုံရှိတယ်အဲ့ဒီယုတ်တွေနန္တွေဒီဖြစ်ပြီးတဲ့နဲ့ချက်ချင်းပြတ်တယ်ငါလို့ပြောလို့အောင်ခေါ်လို့အောင်သူလို့ပြောလို့အောင်ခေါ်လို့အောင်ယက်တည်နေတဲ့အချိန်ခါကာလလေးတောင်ရှိသလားမရှိဘူးမျက်စိတမိလျှာတွေပြည့်လို့ခေါ်ဆိုအပ်တဲ့အချိန်ကာလအတွင်းမှာအချိန်ကလေးဘိနဲ့ချီပြီးဖြစ်ပြနေတယ်ထောင်နဲ့ချီပြီးတော့ဖြစ်ပြနေပါတယ်ဒီလောက်လေးလေးမြင်မြင်ကြီးဖြစ်ပြပြီးနေတဲ့တရားတွေတက်ကဓာတိကတော့ငါပဲဓာတ်ကတော့သူပဲလို့ဒီလိုစွန့်ရင်လောက်နေအချင်းကြီးသေးလားမရှိတော့အဲ့ဒီအချိန်ကမှငါငါလို့ထောင်လွှမ်းနေတဲ့ဒီမာနာကိုဖြစ်ခွင့်ရှိအောင်မလားမရှိဘူးဓာတ်ကြောင့်အနိစ္စ ानु ပါဒနာဉာဏ်ကမာနာဆွဲကိုဖြုတ်ခွင့်နိုင်နေစွာရှိတယ်လို့ပြောတာဒီခါနောက်တစ်ခုဒုက္ခ ानु ပါဒနာဒီခန္ဓာငါးပါးယုတ်တရားနန္တရားတွေကိုရှင်းချင်းပြင်းချင်းတန်ကြက်ဖြင့်အနိစ္စခံရတဲ့သဘောကိုညာနဲ့မြင်အောင်ထပ်ပြီးကြည့်ရတယ်။ယုတ်ကိုပဲကြည့်ကြည့်။ဝေဒနာတဉာဏ်သင်္ခါရဝိညာဉ်ခေါ်တဲ့နာမ်တွေကိုပဲကြည့်ကြည့်။အဲ့ဒီယုတ်တွေအဲ့ဒီနာမ်တွေဒီဖြင်းချင်းပြင်းချင်းတန်ကြက်ဖြင့်အမြဲနှင်းပန်းနှိမ့်ချခံရတယ်။အနိစ္စမခံရတဲ့အချင်းဆိုတာရှိသလား။မရှိဘူး။
ဒုက္ခတရားစဉ်စစ်ဧကံဖြစ်တယ်။ဒီပြေနှစ်တန်နှိမ့်ဆက်တန်ကြောင့်တရားမဆဲလွန်ဆင်းရဲ့ဤဟောဒီပရိကတရားတော်ကြီးသုံးပါထားတာနော်။ဖြင်းချင်းပြေချင်းတန်ကျက်စီအမြဲညှင်းပန်းနှိမ့်ဆက်ခံရတဲ့အတွက်ဒုက္ခလို့ရှု။ရှုခဲ့ရင်အဲ့ဒီအချိန်ခါမှာဒီယုတ်တရားကငါဟာလေးပဲ။ဒီနံတရားလေးကတော့ငါဟာလေးပဲလို့ငါဟာလို့ဇွဲ့ရင်လောက်တဲ့အချင်းကောရှိသေးလားမရှိတော့ငါဟာလို့ဒွဲ့တမမလောက်တဲ့အချင်းကောရှိသေးလားမရှိတော့တဏှာဆိုပြိုမသွားဘူးလားပြိုသွားတယ်နောက်တစ်ခုဒီယုတ်ဒီနံနေထဲမှာအခြေခဲအခိုင်အမာအနှစ်သာရအဖြစ်ဒီတဲ့အတ္တကိုလိုက်ပြီးရှားကြည့်တယ်သာသနာ့ဘအယူဆရှိတဲ့ပုံကိုယ်ကြီးကြံစတာတဲ့အတ္တမပြင်းစီမဲ့အကျင့်ခဲအခိုင်မှာနှစ်သာရအဖြစ်ကြည်တဲ့အတ္တကိုလိုက်ပြီးရှားဖွင့်ကြည့်လိုက်တဲ့အချိန်ခါမှာဒီအတ္တလေးတွေ့သေးလားမတွေ့တော့အားလုံးဘာဖြစ်လဲအနတ္တအတ္တကိုရှားဖွင့်မတွေ့တဲ့အတ္တအတ္တမရှိတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုအဲဒီအချိန်ခါမှာအတ္တဆိုပြောမသွားဘူးလားပြောသွားတယ်အဲဒီတော့ပိစ္ဆဗံခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်ပေါ့ဒိဋ္ဌိကခန္ဓာကအတ္တဒိဋ္ဌိပဲနော်တဏှာတို့ဒိဋ္ဌိတို့မဖြစ်အောင်ပြစ္ဆုတ်ပါခန္ဓာ၅ပါးကိုဘာလို့ရတယ်လဲအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တစ်လက်စီတင်ပြီးတော့တွင်ဉ္ဇီဝိပဿနာရှုရပါတယ်နော်ကဲကောင်းပြီပြစ္ဆုတ်ပါခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်ပြစ္ဆုတ်ပါခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တစ်လက်စီတင်ပြီးတော့ဝိပဿနာရှုရမယ်ဆိုတာကိုလက်ခံနိုင်ခဲ့ရင်နော်အတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်လည်းဘာလို့ရမလဲအတိတ်ခန္ဓာ၅ပါးကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတစ်လက်စီတင်ပြီးတော့ဒုနည်းကြီးဝိပဿနာရှုရမယ်ဆိုတာကိုလက်မခံနိုင်ဘူးလားလက်ခံနိုင်ရနော်အနာဂတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်လဲအနာဂတ်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတစ်လက်စီတင်ပြီးဒုနည်းကြီးဝိပဿနာရှုရမယ်ဆိုတာကိုလက်မခံနိုင်ဘူးလားလက်ခံနိုင်ရမယ်နော်သို့တော့ခက်ကတော့ပြောတယ်အတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်အတိတ်ကိုမရှုနဲ့တဲ့အနာဂတ်ခန္ဓာ၅ပါးပမာတဏှာဒိဋ္ဌိမဖြစ်အတွက်ကြတော့လေအနာဂတ်ကိုမရှုနဲ့ပိစ္ဆုတ်ဗံခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်ကြတော့ပိစ္ဆုတ်ဗံတဲ့တဲ့သာရှုနေခိတ်ကမညွှန်ကြဘူးလားညွှန်ကြနေဒီလိုဆိုရင်အတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အတွက်အတိတ်ကိုမရှုပါဘူးလို့လက်ခံနိုင်ခဲ့အနာဂတ်ခန္ဓာ၅ပါးအပေါ်မှာလည်းတဏှာဒိဋ္ဌိမဖြစ်အတွက်အနာဂတ်ကိုလည်းမရှုနိုင်လို့လက်ခံနိုင်ခဲ့ပိစ္ဆုတ်ဗံခန္ဓာ၅ပါးအပေါ်မှာလည်းတဏှာဒိဋ္ဌိမဖြစ်အောင်ပိစ္ဆုတ်ဗံလည်းမရှုနဲ့လို့ပြောဖို့မကောင်းဘူးလား။ဘယ်နဲ့တော့ယောဂီပြောဖို့မကောင်းဘူးလားကောင်းလား။ပြောဖို့ပြောသလား။မပြောဘူး။ဘယ်နဲ့တော့ရှင်းစကားနောက်စကားဘယ်နဲ့တော့ညည်းရလား။အတိတ်ကိုတဏှာဒိဋ္ဌိအတိတ်ခန္ဓာ၅ပါးတွေအပေါ်မှာတဏှာဒိဋ္ဌိမဖြစ်အောင်ကြတော့အတိတ်နာကမရှုနဲ့။အတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ကြတော့အတိတ်နာကမရှုနဲ့လို့ပြောတယ်။ပိစ္ဆုတ်ဗံခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိဖြစ်ကြတော့ပိစ္ဆုတ်ဗံပေါ်ရတာရှုနေဆိုတော့သဘာဝကကြပါဦးမလားကြတော့အတိတ်ကပြုစုပြုထောင်ခဲ့တဲ့သမုဒိယတစ္ဆာကြောင့်ဒီဘဝမှာဒုက္ခတစ္ဆာဖြစ်တာကိုသိနိုင်ဦးမလားမသိနိုင်ဒီဘဝမှာပြုစုပြုထောင်နေတဲ့သမုဒိယတစ္ဆာတွေကြောင့်နောက်အနာဂတ်မှာဒုက္ခတစ္ဆာဖြစ်တာကိုသိနိုင်ဦးမလားမသိနိုင်တော့ဘူးပြီးတော့ပြောချင်တာကဘာကနေစကားဟာစသွားလဲဝိသိကိစ္စလေးကစသွားနော်နိဗ္ဗာန်တရားတွေမှာဝိသိကိစ္စခေါ်တဲ့ယုံမတန်တဲ့တက်ကိုဝင်လာပြီဆိုရင်မာကျင့်စဉ်နဲ့ပတ်သက်လို့လားပညာကျင့်မြင်ကိုပြောနေတာနော်သီလကျင့်စဉ်နဲ့ပတ်သက်လို့တန်တဲ့ရှိတယ်ဒီနေ့ခင်မှာဒီဇန်တရားတွေကိုမရနိုင်ဘူးဆိုပြီးသမာဓိသိက္ခာနဲ့ပတ်သက်လို့လည်းတန်တဲ့ရှိတယ်ဒီယုတ်ဒီနံနေရှုလို့မရနိုင်ဘူးဆိုပြီးတော့လည်းတန်တဲ့ရှိတယ်ဒီအတိတ်နာကကိုလည်းဘယ်လိုမှရှုလို့မရနိုင်ဘူးလို့တန်တဲ့ရှိတယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့ဒီကျင့်စဉ်300အပေါ်မှာတန်လျာရှိနေရင်အဲ့ဒီပုဂ္ဂိုလ်ဟာဒီသီလတွေကိုပြည့်စုံအောင်ဒီသမာဓိတွေကိုပြည့်စုံအောင်ဒီပညာကျင့်စဉ်တွေကိုပြည့်စုံအောင်ဖြစ်ကျင့်လို့ရနိုင်ပါတော့မလားမရနိုင်ဘူးအလို့ဆိုရင်ဒီဝိသိကိစ္စဒီမံကန်နဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့သိက္ခာ300အကျင့်များကို twin fold သိမြင်နေတဲ့ဉာဏ်ပညာရရရှိရအတွက်အကြီးဆုံးသောအန္တရာယ်ကြီးဖြစ်မလို့လားဖြစ်နေပြီသမာဓိကသမာဓိသိက္ခာနဲ့ပတ်သက်လို့တန်တရာရှိရင်သမာဓိရရှိဖို့ရန်အတွက်အကြီးဆုံးသော
အပိတ်အပင်အစီအတာကြီးတခုမဖြစ်ဘူးလားဖြစ်တယ်။ဉာဏ်ချင်းစဉ်နဲ့ပတ်သက်ပြီးတော့ဒီရောက်ဒီနာမသိနိုင်ဘူးဒီအကြောင်းကျိုးမသိနိုင်ဘူးလို့တန်ပြရတယ်ရှိခဲ့ရင်လည်းပညာချင်းစဉ်မှာအကြီးဆုံးသောအတာအမြင့်အပိတ်အပင်အတာကြီးကြီးမဖြစ်ဘူးလားဖြစ်နေပြီနိဗ္ဗာန်ပဲနော်။ဒါရင်ညံ့နေသလားဆိုတော့မညံ့သေးဘူးရှင်းဆက်ပြီးတရားဟောတတ်တယ်နော်။မန္တရာရဲ့ရှင်းစွန်းလို့ခေါ်ဆိုအပ်တဲ့အတိတ်အဖို့အတိတ်ခန္ဓာ၅ပါးဒီအပေါ်မှာလည်းတန်မြတ်ရှိတယ်။မန္တရာရဲ့နောက်အစွန်းလို့ခေါ်ဆိုအပ်တဲ့အနာဂတ်အဖို့အနာဂတ်ခန္ဓာ၅ပါးဒီအပေါ်မှာလည်းတန်မြတ်ရှိတယ်။တချို့ကျတော့အတိတ်အနာဂတ်နှစ်ခုလုံးအပေါ်မှာတော့လည်းတန်မြတ်ရှိတယ်။ဘယ်လိုရှိကြလဲ။အတိတ်ဘဝရှိတယ်ဆိုတာတချို့လက်ခံမလား။လက်မခံရဘူးတချို့ကြတယ်နော်။အနာဂတ်ဘဝရှိနေအောင်မယ်ဆိုတာကတချို့လက်ခံမလား။လက်မခံကြဘူးတချို့ကျတော့အတိအနာကဘဝနှစ်ခုလုံးရှိတယ်ဆိုတာကိုလက်မခံဘူးတန်မြတ်တွေရှိကြအဲဒီလိုပုံကိုယ်တွေတန်မြတ်တွေဒီတန်မြတ်တွေရှိနေရင်ရှိနေတဲ့ဒီပုံကိုယ်ရဲ့သန္တာမှာဒီဒုက္ခသစ္စာကြောင့်ဒီသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာဟုတ်တယ်မှန်တော့ဒီပုံဆိုတဲ့ဉာဏ်အမြင်ကြီးပေါ်လာနိုင်ပါမလားမပေါ်လာနိုင်ဘူးဒါသိကြဖို့ကောင်းနော်နောက်တစ်ခုနံပါတ်၈ကတော့ကြောင်းကျွန်းဆက်နေတဲ့ပြိစ္ဆာသမုပ္ပါဒဘောတရားတွေအပေါ်နဲ့တန်မြတ်ရှိခြင်းတဲ့ဒီတဏှာရှိခြင်းကတော့ကံကံအကျိုးနဲ့ပတ်သက်လို့တဏှာရှိမှုအပေါ်မှာအခြေတည်ပါတယ်ဒီကြောင့်ကျဆင်းနေနေတဲ့သဘောဝိဇ္ဇာကြောင့်သင်္ခါရဖြစ်ဘောသင်္ခါရကြောင့်ဝိညာဉ်ဖြစ်ဘောဝိညာဉ်ကြောင့်နာယောဖြစ်ဘောစတဲ့ဒီလိုကြောင့်ကျဆင်းနေတဲ့သဘောတွေနဲ့ပတ်သက်ပြီးတဏှာရှိတဲ့အပိုင်းကိုတော့သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တဲ့အပိုင်းနဲ့မှထည့်သွင်းပြီးသစ္စာဒေသနာတော်နည်းမှာဘုရားဟောထားပါတယ်နော်ဒါကြောင့်အဲ့ဒီရှင်းဌာနလေးမှာတဏှာရှိနေတဲ့ဒီနိဝရဏအငြိအကျေးတွေဒီဘာဖြစ်လဲဇန်သမာဓိရဲ့အနိကဆုံးသောယံသူတွေဖြစ်ကြတယ်။ဒါတော့ပရမဇန်သမာဓိကနေပြီးတော့ဒုတိယဇန်သမာဓိကိုကျင့်နေတော်ကောင်းကအဲ့ဒီနိဝရဏယံသူတွေကိုပထမနှင်းနေရတယ်။နှင်းနေလိုက်တဲ့အချိန်ကမှဘယ်ခါမှဒီနိဝရဏယံသူတွေကပြင်းသွားတယ်လို့မေးရင်တော့ကံကံရဲ့အကျိုးကိုပေါ့လေဆရာသမားတွေရဲ့စိုးစိုးမှကျင့်နေလက်ခံပြီးတော့ခုလိုပေါ့တရားကျင့်ပြီ။ကိုယ်ရင်မသိသေးရင်ဆိုပါပြောပါတော့နော်။ကျင့်လိုက်တဲ့အချိန်ကမှသမာဓိထူထောင်တဲ့အပိုင်းလက်ခံပြီးသမာဓိနဲ့ထူထောင်ပြီးကိုယ်နဲ့အာနာပါနဆုကြပါစို့ညကဟောခဲ့တဲ့အတိုင်းနော်အာနာပါနကိုအထုတ်လိုက်တာနောက်ဆုံးတော့အလွန်ကြည်လင်တော့ပါနေတဲ့အာနာပါနပြိပကနမိတ်ကိုဆိုက်ပြီးဆိုက်နေတဲ့အချိန်ကမှဒီအာနာပါနပြိပကနမိတ်အာယုံပေါ်မှာမိမိရဲ့ဘာဝနာစိတ်ကိုညင်ဝတ်စွာတနိုင်တနိုင်ဆက်သဖြင့်ကတ်ထားနှင်ခဲ့ရင်သံတမာရီလည်းဆိုက်ပြီးဆုကြစို့နော်အပနာသံတမာရီကိုဆိုက်ပြီးဆိုတဲ့အချိန်ကမှမဆိုင်ခင်ရှင်နဲ့မှဒီရှိနေတဲ့အာနာပါနပရိဘာကနမိတ်ကိုပဲအာယုန်ယူနေတဲ့တမာတိတွေကိုလည်းဥပ္ပဇရတမာတိလို့ခေါ်ပါတယ်။အဲဒီဥပ္ပဇရတမာတိနေမြင်အတွင်းရောက်ရှိတဲ့အချိန်ခါကျမှဒီနိဗ္ဗာန်အငြိအကျေးတွေကကွာကြသွားတာ။အဲဒီဥပ္ပဇရတမာတိနေမြင်မရောက်ခင်အပိုင်းလေးမှာတော့ဒီနိဗ္ဗာန်အငြိအကျေးတွေကရှိနေတော့မယ်။ရှိနေတော့ဆိုတာကတော့ခုလိုပဲတရားအထုတ်တဲ့အချိန်ခါမျိုးမဟုတ်ဘူး။တရားနိုင်တဲ့အချိန်ခါမှာလဲတရားနဲ့ပတ်သက်ပြီးတန်လျာစိတ္တံတော့ရှိတဲ့ပုဂ္ဂိုလ်လည်းရှိမှာပေါ့ဒါကတော့အလုံးစရာကမကင်းသေးပဲဘူးနော်ဒီတော့မနာတဲ့အချိန်ခါမှာလဲတရားအနာယူနေတဲ့အချိန်ခါမှာလဲတခါတည်းသာကဖြစ်ခြင်းနဲ့ဖြစ်မဲ့ဒေါသတွေဖြစ်ခြင်းနဲ့ဖြစ်မဲ့မောဟမာမနာအိတ်တမိစရိယတရားတွေလည်းအထက်လျောက်ဖြစ်ခြင်းဖြစ်ကြမှာပဲနော်မပေရသေးပဲဘူးနော်အဲဒီလိုဖြစ်နေတဲ့အချိန်ခါကျတော့တရားထိုင်လိုက်လို့ဥပဒရတမာတိနေပြန်ရောက်သွားမှအဲ့ဒီနိဝရဏအညစ်ကြီးတွေကဝေးသွားတရားမထိုင်ရင်အတွက်မှတော့ကြိုကြကြိုကြဖြစ်တန်တော့တော့ဖြစ်ကောင်းဖြစ်နေပြီနော်ဖြစ်တယ်လို့မဆိုလိုပါဘူးနော်ဖြစ်ကောင်းဖြစ်နေတဲ့အခွင့်အရေးတွေတော့ရှိနေသေးတယ်ဒါကြောင့်ဒီပရမဇန်တမာတိတွေဒီနိဗ္ဗာန်ဉာဏ်တွေနဲ့နေတယ်ဘာဖြစ်လို့လဲဥပ္ပဇရတမာတိနာမည်ဆိုင်မှာဒီနိဗ္ဗာန်ဉာဏ်တွေကကွာကြသွားတာဥပ္ပဇရတမာတိမဆိုင်ခင်မှာဒီနိဗ္ဗာန်ဉာဏ်တွေကအချိန်ပြည့်ဝင်ပြီးတော့နောက်ရှင်နေတဲ့သွားအားရှိနေတယ်ဒါကြောင့်ဏိဝရဏဉာဏ်သူနဲ့နေတယ်ဆိုတဲ့ဒီအဖြစ်တစ်ခုကိုလည်းမြင်အောင်ရှင်းပြရတယ်။ဒါကဘယ်ခါမှလဲပထမဇန်တမာရီကိုတဏှာကြီးနှစ်နာရီစက်နေပြီးဝင်စားနိုင်အောင်ပထမလေ့ကျင့်ရတယ်။လေ့ကျင့်လို့တဏှာကြီးလောက်ကြားတဲ့အခါကျတော့မှဒီပရမဇန်တမာရီကိုသူကဒီလိုပြန်ရှင်းနေတာ။ဩော်ဒီဇန်ဟာဏိဝရဏဉာဏ်သူနဲ့သိနေနေပါလား။တစ်ချက်။နောက်တစ်ခုမိမိကအချိန်ကြီးဇိုင်းကားတွေကိုရှုထားနိုင်ပြီးသိသိနိုင်ပြီ။သိသိနိုင်တဲ့အတွက်ကြောင့်မိမိရဲ့ဇိုင်းငါးတွေကိုပြန်ပြီးဆန်းကျင်ကြည့်လိုက်တော့ပရမဇန်မှာဇိုင်းငါးခုနှစ်ခုရှိတယ်။ငါတို့အဲဒီတည်းကဝိတ္တနဲ့ဝိသရကိုရွေးထုတ်ပြီးတော့ပြန်ဆင်ကျင်ကြည့်ရတယ်။ဝိတ္တကအာနာပါနပရိဘာကနမိတ်အာယုံပေါ်သို့စိတ်ကိုရှင်းရှုတင်ပေးခြင်းသဘော
ဝိဇ္ဇာရကအာနာပါနပရိဘာကနမိတ်အာယုံကိုထက်ခါတက်ခါသုံးသဆင်းခြင်းနေခြင်းသဘောပြီးတော့အာယုံဘောကိုစိတ်ကလေးရှိရှိတင်နေရတဲ့သဘောကိုကရင်သက်မှုတမာရီကိုလိုချင်နေတဲ့သရကောင်တူအဖို့ကျန်တတ်နေတဲ့စိတ်အမှုရာတစ်မျိုးဖြစ်နေဘူးလားဖြစ်နေအာယုံကိုထက်ခါတက်ခါသုံးသနေရတာကိုကစိတ်ထဲမှာကျန်တတ်နေတဲ့စိတ်အမှုရာတစ်မျိုးကဖြစ်နေဘူးလားဖြစ်နေငြိမ်းသက်မှုတမာရီကိုလိုချင်နေတဲ့သရကောင်အဖို့ဒီဝိတ္တနဲ့ဝိဇာရဟာကျန်တတ်တဲ့စိတ်အမှုရာအဖြစ်နဲ့ထင်လာတယ်ထင်အောင်လဲရှင်ရအကယ်၍မြန်ပေါ်လေဒီလိုအာယုံဘောသစိတ်ကလေးကိုရှေ့ရှုပြီးတင်မပေးရဘဲနဲ့ငြိမ်းနေမယ်ဒီအာယုံလေးကိုမတုံ့တာဘဲနဲ့စိတ်ကလေးကသူ့ဟာသူငြိမ်းပြီးကတ်နေမယ်ဆိုရင်တော့ပိုမကောင်းဘူးနော်ပိုကောင်းတယ်ဝိတ္တဝိဇာရမရှိတဲ့ပိဋိဒုက္ခဤကဂရဟခေါ်တဲ့ဇိုင်းက၃ပါးနဲ့ပြည့်စုံနေတဲ့ဒီဒုတိယဇန်တမာတိကပို့ပြီးတော့ငြိမ်းတတ်တယ်လို့ဒီလိုနှလုံးပိုက်ပြီးတော့ဝိတ္တဝိဇ္ဇာရကိုအလိုမရှိတဲ့စိတ်ထားဝိတ္တဝိဇ္ဇာရပိဋိဒုက္ခဧကဂရခောတဲ့ဇေင်္ဂငါးပါးနဲ့ပြည့်စုံနေတဲ့ပရမဇန်ကိုအလိုမရှိတဲ့စိတ်ထားပို့ပြီးငြိမ်သက်နေတဲ့ပိဋိဒုက္ခဧကဂရခောတဲ့ဇေင်္ဂ၃ပါးရှိတဲ့တတိယဇန်ကိုလွလဒုတိယဇန်ကိုလွလတောင့်တာတဲ့စိတ်ထားဖြစ်အဲ့ဒီနမိတ်ကလေးကိုစိုက်ကြည့်နေပါဒီအချိန်ကမှတော့မမှတ်နဲ့တော့မှတ်လိုက်ရင်ဝိတ္တဝိဇ္ဇာရပြန်ပြဝင်နေလိမ့်မယ်ဒီအလွန်ကျင်လင်တောက်ပါနေတဲ့အာနာပါနပရိဘာကနမိတ်ကိုပဲဆက်ပြီးကြည့်နေရတယ်။ကြည့်နေလိုက်တဲ့အချိန်ကမှမိမိရဲ့တမာရီစွန့်ရင်ကထမြင်လိုက်တော့ဥဒ္ဓဝိစရပြုတ်သွားတာသိလိမ့်မယ်။ပြုတ်ပြီးရင်ဘာကြမ်းမလဲ။ပီတိဒုက္ခဧကခရခေါ်တဲ့ဇာယင်က၃ပါးရှိနေတဲ့သတိရစံဆိုက်သွားလိမ့်မယ်နော်။ဇာယင်က၃ပါးပဲကြမ်းမယ်။အဲ့တော့ဒီနေရာမှာမှတ်တာမမှတ်တာနဲ့ပတ်သက်ပြီးတော့နည်းနည်းလေးဘုန်းကြီးဘုသူတာတက်ခုထပ်ပြောပါမယ်။ဒီဒုတိယဇံရောက်လာရင်တော့မှတ်ရင်တော့ဥဒ္ဓဝိစရကမပြုတ်နိုင်ဘူး။ဘာဖြစ်လို့လဲကုသမကြီးတွေမှတ်တယ်ဘယ်လိုမှတ်မလဲအခုအာနာပါနာပိုင်းမယ်ဆိုကြပါစို့နော်ဝင်လေထွက်လေဒီလိုမှတ်မယ်ဒီတက်ကနေအာယံယူပြီးဆိုကြည့်လားဝင်လေထွက်လေဝင်လေထွက်လေဝင်လေလို့ပြောဖို့ရန်အတွက်ကြံစည်စိတ်ကူးမှုတွေမရှိဘူးလားရှိမှတ်ဖို့ထွက်လေလို့မှတ်လိုက်မယ်ဆိုပြီးထွက်လေလို့မှတ်ဖို့ရန်အတွက်ကြံစည်စိတ်ကူးမှုမရှိဘူးလား